ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့လွတ်လပ်တဲ့အာရခသတင်းမီဒီယာကနေပြီးတော့ကျွန်တော်မြန်မာအမေရိကန်သတင်းဌာနရဲ့ဒါရိုက်တာတဦးဖြစ်သူကိုရှယ်လေးကနေပြီးတော့မြန်မာနိုင်ငံကယနေ့အများပြည်သူမျှော်လင့်နေကြတဲ့အမျိုးသားညီညွတ်ရေးအစိုးရတရက်ရဲ့တာဝန်ရှိသူဝန်ကြီးတစ်ပါးကိုကျွန်တော်တို့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်အဲ့လိုတွေ့ဆုံမေးမြန်းမဲ့အထဲထဲမှာတော့ကျွန်တော်တို့မြန်မာနိုင်ငံကမျှော်လင့်နေတဲ့အရန်လဲအလုပ်များပြီးတော့တာဝန်တွေဖိစီးနေတဲ့ဂျားတွေကနေကျွန်တော်တို့ကိုအခုလိုတလေးတစားနဲ့အင်တာဗျူးပေးခဲ့တဲ့ဆရာဒေါက်တာဆဆာဖြစ်ပြီးဆရာဒေါက်တာဆဆာကိုလည်းအထူးကျေးဇူးတင်ပါတယ်လို့ကျွန်တော်ပထမဆုံးအများပြည်သူနဲ့နိုင်ငံတကာကကြည့်ရှုနေတော့ကျွန်တော်တို့ပရိသတ်များကိုအရင်ဆုံးမိတ်ဆက်ပေးလိုက်ပါရစေကျွန်တော်တို့ယနေ့အင်တာဗျူးမှာကတော့အပြည်ပြည်ဆရာပူပေါင်းဆောင်ရွက်ရေးပြည်တော်စုဝန်ကြီးဒေါက်တာဆဆပါအမျိုးသားညီညွတ်ရေးအစိုးရရဲ့အဲ့ဒီအစိုးရမှာတာဝန်ယူပြီးလက်ရှိမြန်မာနိုင်ငံရဲ့စနစ်ကျတဲ့ခင့်မိတဲ့နိုင်ငံတစ်ခုပြုပြင်ပြောင်းလဲနိုင်ဖို့အတွက်အားထုတ်နေတဲ့ဆရာတယောက်လည်းဖြစ်တာမို့လို့ကျွန်တော်တို့တင်ပြသွားမယ်အင်တာဗျူးလေးကိုကြည့်ကြည့်ချင်ရအောင်လားခင်ဗျာဟုတ်ကဲ့ဆရာဒေါက်တာဆဆကျွန်တော်ကိုရှယ်လေးပါခင်ဗျာဟုတ်ကဲ့ကိုရှယ်လေးကျေးဇူးပါဟုတ်ကဲ့အခုကျွန်တော်တို့နိုင်ငံတကာသတင်းမီဒီယာတွေမှာဆရာတို့ရဲ့လှုပ်ရှားမှုတွေဆရာတို့ရဲ့ဆောင်ရွက်နေမှုတွေကိုလေ့လာလိုက်တဲ့အချိန်မှာသတင်းမီဒီယာတွေကဆရာကိုမေးမြန်းကြတဲ့အချိန်တွေမှာရောသတင်းတော်တော်များများမှာမေးနေကြတဲ့စကလုံးတွေထဲမှာသတင်း၅ခုမှာ၄ခုလောက်ဆရာကိုအမြဲတမ်းမေးနေတဲ့စကလုံးတစ်ခုကိုကျွန်တော်တော့ကောက်နှုတ်ချက်အရာတွေးမိပါတယ်အဲ့ဒီစကလုံးကတော့ဆရာတို့နိုင်ငံတကာအသိအမှတ်ပြုအောင် international recognition ရအောင် legitimacy ရအောင်ဘယ်လိုဆောင်ရွက်နေသလဲဘလောက်ရောရပြီလဲဆိုတဲ့အခြေအနေအများရန်မေးနေတာမို့လို့အခုဆရာကြီးဒီလိုမေးနေတဲ့မေးခွန်းကိုအများပြည်သူသိအောင်ဆရာတို့ကိုနိုင်ငံတကာကအစိုးရတရက်အဖြစ်အသိအမှတ်ဘလောက်ပြုဖို့အခြေအနေရှိနေပြီလဲဆိုတာကိုဖြေကြားပေးပါဆရာနဘာတိကတော့ကျွန်တော်တို့ဒီမြန်မာပြည်သူလူထုကရွေးကောက်တည်မြှောက်ထားတဲ့ကိုယ်စားလှယ်တွေဖြစ်တယ်ဆိုတာကက legitimacy ဖြစ်ပါတယ်2020နိုဝင်ဘာလ10ရက်ရွေးကောက်ပွဲမှာမြန်မာပြည်သူလူထုကဒီမိုကရေစီစာချေစာနှုတ်နှင်းငေတဲ့ရွေးကောက်ပွဲမှာသွားကြပါတယ်အဲ့ဒီမှာသူတို့ယူကြည်တဲ့ကိုယ်စားလှယ်တွေကိုရွေးကြပါတယ်ဒါတွေအလုပ်ကကျွန်တော်တို့အတွက်ဆိုတော့ဒီ2020ရွေးကောက်ပွဲရဲ့ main date ကကျွန်တော်တို့ရဲ့ legitimacy ဖြစ်တယ်နာနံပါတ်1အချက်နံပါတ်2အချက်ကအဲ့ဒီရွေးကောက်ပွဲကိုလက်မခံတော့သူကဒီမိုကရေစီကိုလက်မခံတဲ့သူပဲဒီမိုကရေစီဆိုတာကတော့ by the people for the people လူထုကရွေးကောက်တည်မြှောက်ထားတဲ့အစိုးရဖြစ်ရမယ်လူထုအစိုးရဖြစ်ရမယ်ဆိုတာပါပဲဒါကြောင့်မလို့ဒီကျွန်တော်တို့ရဲ့ legitimacy ကိုလက်မခံတဲ့နိုင်ငံကဒီမိုကရေစီကိုလက်မခံတဲ့နိုင်ငံအဖြစ်နဲ့ကျွန်တော်ကသတ်မှတ်လို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့အခုပြောနေတာကတော့အဓိကကဆိုရင်အခုကျွန်တော်လည်းမင်းရဗြိတိသျာနိုင်ငံချိုင်းဝကြီးဌာနဝကြီးနဲ့လည်းကျွန်တော်နိုင်ဂျာအာဒမ်နဲ့လည်းတွေ့တာလည်းရှာတို့လည်းတိပိတာဖြစ်မှာပါဒုနေ့တူပဲမနေ့ဖြာဆိုရင်ကျွန်တော်ဥရောပဝကြီးနဲ့ကျွန်တော်တွေ့မှာဖြစ်ပါတယ်ဥရောပတိုင်းအစိုးရဝကြီးနဲ့တွေ့မှာဖြစ်ပါတယ်ဒုနေ့တူပဲကျွန်တော်တို့ကအမေရိကဝကြီးတချို့နဲ့လည်းတွေ့ပြီးသားဖြစ်ပါတယ်ဒုနေ့တူပဲကျွန်တော်ဩစတြေးလျနိုင်ငံလည်းဖြစ်ပါတယ်ထိုနည်းတူပဲကျွန်တော်အာရှတိုက်ကလူကြီးတချို့နဲ့လည်းကျွန်တော်ကဆက်သွင်းနေပါတယ်။နားပြောနေပါတယ်နောက်ကွယ်မှာ။ဆိုတော့ကျွန်တော်ရဲ့ legitimacy လို့ပြောတဲ့အခါမှာ legitimacy ရဲ့အတိအပယ်ဖွင့်ဆိုချက်ကတော့တော်တော်ကျယ်ပြပါတယ်။တချို့နိုင်ငံတွေကြတော့သူတို့နိုင်ငံသူတို့အတိမတ်မပြည့်ပြည့်ဘာဖြစ်လို့ကျွန်တော်ကိုတွင်းနေရမှာလဲ။ဒါကတော့အားလုံးလည်းတိပိတာဖြစ်မှာပါ။ဒါကြောင့်မလို့ကျွန်တော်ကတကယ်သားဆိုရင်အမေရိကလည်းကျွန်တော်နဲ့တွေ့နေပြီးပြောနေပြီးဗြိတိသျှဆိုရလဲကျွန်တော်နဲ့တွေ့နေပြီပြောနေပြီဥရောပတိုက်ဆိုရလဲကျွန်တော်နဲ့တွေ့နေပြီပြောနေပြီအကိုလုတ်ကတော့ဒါလဲအားလုံးနားလဲတိပြလို့ထင်ပါတယ်ပြီးတော့လဲအခုကကျွန်တော်တို့ဒီအထုတစ်ဖြည်းဂဂူလာတမဲကလူချွေးကောင်စီမှာလဲကျွန်တော်တို့ကိုဖိတ်ပြီးတော့စကားပြောခိုင်းတယ်အဲ့ဒီဂူလာတမဲကလူချွေးကောင်စီမှာတာဝန်ရှိတဲ့နိုင်ငံတကာသားသမားအတိတ်တီကနေပြီးတော့လဲကျွန်တော်ကိုထုတ်ပြခြင်းညာချက်တွေပြောပြီးတော့ပြေးကြပါတယ်အဲ့နေရာမှာနောက်ထောင်မယ်ဆိုတော့ဘယ်နိုင်ငံမှာမှအာနာစီစနစ်ဒီစီအာနာစီဘူချုပ်ဒီကိုလက်ခံတယ်ဆိုတဲ့နိုင်ငံကတခုမှကျွန်တော်မသိဘူးသိပါဘူးဆိုတော့တစ်ဖက်ကပြောမယ်ဆိုတော့
သူတို့ကတခြားရွေးစရာလားမရှိဘူးလို့ဖြစ်ပါတယ်เนาะဘယ်နိုင်ငံပဲဖြစ်ဖြစ်ဒီကျွန်တော်တို့အစိုးရကိုပဲအတိမပြုဖို့ကတော့သူတို့ဟာလှုပ်ရှားဖြစ်တဲ့ဥစ္စာပေါ့เนาะဒါကတော့သူတို့လည်းသိပါတယ်သူတို့လည်းသိပါတယ်ဒါကြောင့်မလို့အဲ့ဒါမှာတော့ကျွန်တော်ကအများကြီးဟိုပြောစရာလောက်လို့မဲလို့မထင်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအစိုးရမှအစိုးရတို့ကိုတွားမှဖြစ်ပါတယ်အစိုးရတစ်ခုပြီးတစ်ခုကိုစကားပြောမှဖြစ်ပါတယ်ကျွန်တော်ကနိုင်ငံတကာပူပေါင်းဆောင်ရွက်ဝကြီးအနေနဲ့နိုင်ငံတကာပူပေါင်းဆောင်ရွက်ဖို့ကကျွန်တော်မှတာဝန်အများကြီးရှိပါတယ်ဆိုတော့ဘယ်အတိုက်အတာအထိကိုပူပေါင်းဆောင်ရွက်မလဲနိုင်ငံကြီးအရာဘလောက်အထိပူပေါင်းဆောင်ရွက်မလဲစီးပွားရေးအရာဘလောက်အထိပူပေါင်းဆောင်ရွက်မလဲစီးရေးအရာဘလောက်အထိပူပေါင်းဆောင်ရွက်မလဲဒါတွေအလုပ်ကတော့ကျွန်တော်ကဒီလာမဲ့နေ့တွေမှာကျွန်တော်အများကြီးလှုပ်ရှားရှိပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အခုဆရာပြောသွားတဲ့အချိန်မှာကျွန်တော်တို့အခုဗမာနိုင်ငံလိုအခြေအနေပဲအာခက်ဆင်ဆင်လေးဖြစ်ခဲ့တဲ့လူတို့ရဲ့စန့်ကျင်မှုအာဏာရှင်ကိုမကြိုက်သူအာစန့်ကျင်ခဲ့တဲ့လူတို့ရဲ့အုံကြွမှုနဲ့အနီးဆက်ဆုံးကျွန်တော်တို့မကြသေးခင်ကဖြစ်ခဲ့တဲ့ဗင်နီဇွဲလားနိုင်ငံမှာအဲ့ဒီမူဒေါရိုဆိုတဲ့တံတမရဟာလွှတ်တော်ထဲမှာပုံရင်းဖြစ်ခဲ့လို့ဝန်ဂိုင်ရိုဆိုတဲ့ဒီအတိုက်ခံပါတီခေါင်းဆောင်ကဥဆောင်ပြီးတော့ဖြစ်လိုက်တဲ့နိုင်ငံရေးပြဿနာအခင်းကျင်းတွေတောက်လျှောက်ဟာ2014ခုကနေစခဲ့ပြီး2018 2019အဲ့ဒီ18နဲ့19ကြားထဲမှာလူ9684ယောက်တေဆုံးခဲ့ရတယ်ဒါဟာနယူးယောက်တိုင်းသတင်းစာကနေရေးသားခဲ့တာပါသို့တော်လည်း2020မတ်လ17ရက်နေ့မှာဝန်ဂွိုင်းရိုဟာကိုလံဘီယာနိုင်ငံဘော်ဒါကိုဖြတ်ကျော်ထွက်ပြေးလာတဲ့အချိန်မှာအမေရိကန်နိုင်ငံသား၏ဝန်ကြီးမိုက်ပွန်ပေယိုအမေရိကန်နိုင်ငံရဲ့ဒုတိယသမ္မတဖြစ်သူမိုက်ပန့်တို့ကနေပြီးတော့တွားရောက်တွေ့ဆုံပြီးတော့ငါတို့အစိုးရဖြစ်ထောက်ခံတယ်ဆိုပြီးတော့အင်ဗျူတော်ကနေအဲ့ဒီမှာသမ္မတထရန့်ကိုတိုင်ဝမ်ဂွိုင်းဒိုကိုကြီးညာသလိုပဲကုလသမဂ္ဂကွနကဆရာပြောခဲ့တဲ့လုံခြုံရေးကောင်စီမှာအမေရိကန်ကပဲဝမ်ဂွိုင်းဒိုကိုအစိုးရအဖြစ်လက်ခံဖို့တင်သွင်းခဲ့တာတွေကိုကျွန်တော်တို့တွေ့ရတယ်လို့အခုလိုပဲမီရှယ်ဘတ်ရှလာကဂျနီဗာမှာအဲ့ဒီဗင်နီဇွဲလားမှာအုပ်ချုပ်နေတဲ့အစိုးရကိုလူအခွင့်ရေးချိုးဖောက်မှုတွေနဲ့ပြစ်တင်ဆွဆွဲမှုပေါင်းမြောက်များစွာလုပ်ခဲ့တာတွေကိုကျွန်တော်တို့တွေ့ခဲ့ရတာပါဒါတွေဟာကမ္ဘာမှာဖြစ်ခဲ့တဲ့နိုင်ငံတစ်ခုရဲ့တင်ကန်းစာမှာအဲ့ဒီလိုအသက်ခံရတာလူပေါင်း9600ကျော်ဖြစ်ခဲ့ပြီးဒဏ်ရာရသူကတော့4000 3000ကျော်လို့ရေးထားတာကိုကျွန်တော်တွေ့ရပါတယ်အဲ့ဒီလိုဖြစ်ခဲ့တဲ့နိုင်ငံတစ်ခုယနေ့2022ခုနှစ်ဆရာကိုကျွန်တော်အင်တာဗျူးတဲ့အချိန်ထိဘယ်သူမှဝင်ရောက်ပြီးတော့ထိထိရောက်ရောက်ဒီနိုင်ငံကြီးပြောင်းလဲသွားပြီးတော့ဒီကျွန်တော်တို့ဗင်နီဇွဲလားပြည်သူတွေလိုချင်နေတဲ့အစိုးရတရားဖြစ်ပေါ်လာအောင်ဆောင်ရွက်ပေးနိုင်သေးတာမရှိဘူးဆိုရင်ဆရာကျွန်တော်တို့မြန်မာနိုင်ငံတမိုက်နဲ့ဗင်နီဇွဲလားနိုင်ငံနိုင်ငံတမိုက်ကမတူပါဘူးဗင်နီဇွဲလားနိုင်ငံအတိုင်းအတာအရေးမရှိပါဘူးတစ်ဖက်ကပြောမယ်ဆိုပြီးပေါ့နော်ဗင်နီဇွဲလားမှာအတိုင်းအတာလက်နက်ကင်မရှိပါဘူးဗင်နီဇွဲလားနိုင်ငံမှာအခုနလိုပြည်လူစာချုပ်တွေပါတယ်မရှိပါဘူးသူတို့ရွေးကောက်ပွဲလုပ်တယ်ရွေးကောက်ပွဲကပြဿနာထွက်လာတာဖြစ်တယ်။ဒါပေမဲ့ဒီမြန်မာနိုင်ငံပြဿနာကဆရာရယ်ရွေးကောက်ပွဲပြဿနာတခုမဟုတ်ဘူး။ဒါကကျွန်တော်တို့တိုင်းဟိတားတွေအားလုံးကိုနှစ်ပေါင်း80နှစ်ကြာတဲ့အထိနှိမ့်ဆက်ခဲ့တယ်၊တပြခဲ့တယ်နော်။ဒါကကျွန်တော်တို့ကဘာကလည်းတည်တယ်။ဒီစီပိုချုပ်တွေကမော်စီပြောရပေါ့ကွ။ကျွန်တော်တို့တိုင်းဟိတားတွေနဲ့ဒီဘီလိုငီလာခါမှာလက်မထုတ်တဲ့အခါမှာဘူချုပ်အောင်စားနဲ့ကျွန်တော်တို့တိုင်းဟိတားကောင်းဆောင်တွေကနော်လောလာရင်မယူခင်မှာကျွန်တော်တို့ကဒီပီနိုစာချုပ်ကိုချုပ်ကြတယ်နော်အဲ့ဒါဖန်ဒရယ်ပရင်စပယ်ကိုအခြေခံပြီးတော့ပီနိုစာချုပ်ကိုချုပ်ကြတယ်ဒါပေမဲ့လက်နဲ့တမားတွေပေါ့ဂလူဥစောနဲ့ဒီအကြဖက်တမားတွေကလာပြီးတော့ဘူချော့အောက်ဆောက်ကိုလှုပ်ကြခန့်တယ်ဘူချော့အောက်ဆောက်ကိုလှုပ်ကြတယ်လို့ပြောပေမဲ့လည်းဘူချော့အောက်ဆောက်ကိုလှုပ်ကြတယ်လို့ပြောတာထက်သူတို့ကဖန်ဒရယ်စနစ်ကိုလှုပ်ကြတာပါဖန်ဒရယ်စနစ်ကိုလှုပ်ကြပြီးမှအဲ့လိုဥနေဝီတက်လာတယ်ဥနေဝိခေကလည်းစင်တရစ်နေဒီမိုကရေစီနေကိုလွတ်ကြတာပါထုံနေတူပဲခေဆက်ဆက်တက်လာပြီးတော့ဒီဆီယနာစီဒီကပဲเนาะဘူချုစောမောင်တို့
အခုတော့မိအာအာတားဆွေတို့လည်းတက်လာပြီးတော့အခြေခြေအခါခါကျွန်တို့ရဲ့ Federal Democracy စနစ်ကိုလုံးချလာခဲ့တာပါထို့နည်းတူပဲဒီ2020တင်းမှာလည်းဒီ Federal Democracy စနစ်ကိုပဲသူတို့ကလုံးချခဲ့တာပါဒါကြောင့်မလို့ကျွန်တော်တို့ Venezuela မှာဖြစ်တဲ့အဖြစ်အပျက်နဲ့မြန်မာနိုင်ငံမှာဖြစ်တဲ့အဖြစ်အပျက်ကအဖြစ်အပျက်ချိကတော့ရွေးကောက်ပွဲနဲ့ပတ်သက်လာရင်တော့နည်းနည်းတူတူဖြစ်ပေမဲ့လည်းတခြားစီဖြစ်နေတာကိုလူတိုက်ကနားလည်မှာပါတဖက်ကပြောမယ်ဆိုရင်လည်းအခုကကျွန်တော်တို့ဗင်နီဇွဲလာမှာဆိုတော့ဒီမန်တူရီဂေါဗာမန့်ကပဲအစိုးရကိုတောက်လျှောက်ဟိုဖက်ကသူ့စိတ်မှာလာတဲ့လူနဲ့အခုစီတူပေါ့တောက်လျှောက်အာနာကိုဘယ်တော့ခါမှမလွှတ်ပါဘူးဒါကြောင့်မလို့ဒီအော်ပိုစီကလည်းဘယ်တော့ခါမှသူတို့ကအာနာကိုမယူဖူးသိပ်ပါဘူးဒါကကျွန်တော်တို့မြန်မာနိုင်ငံမှာဆိုတော့ NLD ကလွယ်ခဲ့တဲ့2015နဲ့2020အထိအာနာရခဲ့ပြီးသားဖြစ်ပါတယ်အာနာရပြီးမှအခုနောက်ရွေးကောက်ပွဲကိုလုပ်တယ်ရွေးကောက်ပွဲကအခုလိုပေါ့ကျွန်တော်တို့ဒီအောင်အမီမီဖြစ်ခဲ့တယ်အဲ့နေရာမှာသူတို့ကဒါစစ်ဘုချို့တွေကရွေးကောက်ပွဲမှာဆွတ်ဆွတာကိုလုံးဝမခံနိုင်လို့အဲ့လိုနဲ့သူတို့ကသူတို့ရဲစခန်းတွေတားစခန်းတွေထက်ကနေပြီးတော့မက်စီကိုနော်မတမာနည်းနဲ့ထုတ်ပြီးတော့မက်စီကဟိုစေတာ၅သိန်းကျော်ဟိုနော်မတမာမှုရှိတယ်ဆိုပြီးတော့အဲ့လိုသူတို့ကရွေးကောက်ပွဲဇာလာကိုလက်နဲ့နဲ့ခုတ်ယူတာပါရွေးကောက်ပွဲဇာလာကိုလက်နဲ့နဲ့ခုတ်ယူတာမကပဲနဲ့အခုဒီမိုကရေစီကိုခုတ်ယူနေထုံနေတူပဲဖန်ဒရယ်ကိုပြစနစ်ကိုပြဖြိုချနေလက်နဲ့နဲ့ထုံနေတူပဲအခုဆိုရင်တော့လူတွေကို930ပြည်သူအပြစ်မဲ့တွေကိုတတ်ခတ်ပါတယ်ဆိုတော့ဒါအားလုံးကကျွန်တော်ကကြည့်မယ်ဆိုရင်တော့ဗင်နီဇွဲလားအခြေအနေနဲ့ကျွန်တော်အခြေအနေကတော့လုံးဝမတူပါဘူးကျွန်တော်တိုင်းတားလက်နဲ့ gain တွေရှိပါတယ်အခုဆိုရင်တော့ကျွန်တော်ရဲ့တမတာကချင်ဖြစ်ပါတယ်ကျွန်တော်ရဲ့ဝတ်ချုပ်ကကြင်ဖြစ်ပါတယ်ကျွန်တော်လည်းချင်းဖြစ်ပါတယ်ထုံးနေတူပဲရှားလက်လာမှာပါရခိုင်လက်လာမှာပါเนาะအားလုံးလက်ပူပေါက်လာမှာပါကျွန်တော်တိုင်းအတိုင်းငင်တော့ဒီအားလုံးလာကြမှာပါဒါဆိုတော့ဒီစီပူချုပ်တွေကသွားရှာမရှိပါဘူးနေရှာမရှိပါဘူးမြန်မာနိုင်ငံမှာတိုင်းအတိုင်းတွေထဲမှာလည်းဘယ်သူမှစီပူချုပ်တွေကိုကြားရလို့မရှိပါဘူးဒါကတော့အားလုံးကျွန်တော်အမခံရပါတယ်ထုံးနေတူပဲကျွန်တော်တို့ဗမာတီထဲမှာဆိုရင်လည်းဘယ်တော့အခုကသူတို့နားလည်ပါပြီဒီစီပူချုပ်တွေကပဲရခိုင်တွေကိုတားဖြတ်ခဲ့တယ်ဒီစီဘိုချိုဒီကပဲရိုဟင်ဂျာငီကိုမောင်နှမတွေကိုတားဖြတ်ခဲ့တယ်။ဒီစီဘိုချိုဒီကပဲကရင်ကိုတားဖြတ်ခဲ့တယ်၊ကချင်ကိုတားဖြတ်ခဲ့တယ်၊ချင်းကိုတားဖြတ်ခဲ့တယ်၊ရှားကိုတားဖြတ်ခဲ့တယ်၊ကရကိုတားဖြတ်ခဲ့တယ်၊မွန်ကိုတားဖြတ်ခဲ့တယ်။ဆိုတော့အခုဆိုရင်တော့သူတို့ကသူတို့ဗမာနော်သူတို့လူမျိုးကိုလည်းတောင်းမှဘာမှကိုကနော်ဒါနော်လူမဆန်တဲ့လူရကိုလုံနေတဲ့အနေအထားဖြစ်ပါတယ်။ရာကိုတို့မလေးတို့ကအစနေပြီးတော့ကအစားအလို့ဒီလိုဖြစ်နေပါတယ်ဆိုတော့ကျွန်တော်ဘိုယာသူကတော့စစ်စစ်လေးပဲလေဆိုတော့ဒီဘိုယာသူကတိုက်ခိုက်ဖို့ကကျွန်တော်ရခိုင်နေလဲအားလုံးလာတိပါတယ်ချစ်နေလဲအားလုံးလာတိပါတယ်ကျွန်တော်အားလုံးလဲလာနေပါပြီဆိုတော့အခုဆိုရင်တော့ဒီညှို့ပေါအစိုးရဆိုတဲ့နေရာမှာတိုင်းရင်းသားတွေကပဲ60ရာခိုင်နှုတ်လောက်တော့နေရာယူထားတယ်လို့ပြောရလဲမမှားပါဘူးဒါကြောင့်မလို့ဒီလောက်အထိစီးလုံးညှို့မှုကဒီအာနာစီတီကကြောက်ရွံ့နေခဲ့တဲ့ဥစ္စာဖြစ်ပါတယ်အခုဆိုတော့ကျွန်တော်အားလုံးရှင်းလို့ကြပြီဆိုတော့ဗင်နီဇွဲလားအခြေအနေနဲ့တော့လုံးဝမတူပါဘူးလို့ကျွန်တော်ပြောလိုပါတယ်။ဟုတ်ကဲ့ဆရာ။ဒါကတော့ဗင်နီဇွဲလားနဲ့မြန်မာနိုင်ငံကွာခြားချက်ရဲ့ပြည်တွင်း domestic politic ရဲ့ကွာခြားချက်တွေပါ။ဒါပေမဲ့နိုင်ငံတကာကဝင်ရောက်ဆွတ်ဖက်ပြီးတော့ဆောင်ရွက်ပေးနိုင်တဲ့အခြေအနေကတော့ကျွန်တော်ဆိုလိုချင်တာကဗင်နီဇွဲလားမှာနိုင်ငံတကာရဲ့ထောက်ပံ့ပေးနိုင်မှုကိုအမေရိကန်ကိုယ်တိုင်ကိုကကိုပင်တမရကြီးထွန့်အချိန်ကတမရဟောင်ထွန့်ကဗင်နီဇွဲလားကသူတို့ထောက်ခံတဲ့ဘက်ကခုနကကျွန်တော်တို့ပြောတဲ့ဒီမိုကရက်တစ်အင်အားစုရဲ့ခေါင်းဆောင်ကိုတမရလူတော်ကြီးညာပြီးတော့မှဘာမှလုံမပေးနိုင်တဲ့အခြေအနေမျိုးတွေရှိနေတဲ့အတွက်ဆရာတို့ရဲ့ပြင်ဆင်မှုတွေကရောဗင်နီဇွဲလားလို့ဖြစ်လာခဲ့ရင်ကျွန်တော်တို့ကမြင်တာကအရင်ရေရှည်သွားမဲ့အခြေအနေမျိုးကိုစိုးရိမ်တဲ့အတွက်ဒီမိကုံကိုမေးခဲ့ရခြင်းပါနောက်တစ်ခုကတော့အခုအာဆီယံအစည်းအဝေး24ရက်နေ့မှာကျင်းပပါတော့မယ်။အဲ့ဒီအာဆီယံအစည်းအဝေးကိုကျွန်တော်တို့လေ့လာလိုက်တဲ့အချိန်မှာတော့အရန်ထူးခြားတဲ့အချက်ကအခုလိုအစည်းအဝေးမျိုးလွန်ခဲ့တဲ့နှစ်ပေါင်း54နှစ်အကြာကအာဆီယံရဲ့ principle တွေနဲ့ပြဿနာတက်လာလို့ခေါ်ယူရတဲ့အစည်းအဝေးဆိုတာမရှိပါဘူးလို့ဆိုတယ်။ယခုအာဆီယံရဲ့ principle human right ဒါတွေနဲ့ပတ်သက်ပြီးပြဿနာတစ်စုံတစ်ရာအာဆီယံမှာကြုံတွေ့လာရပြီဆိုတဲ့အတွက်ဒီအစည်းအဝေးကိုအခုခေါ်မဲ့အစည်းအဝေးပုံစံဟာလွန်ခဲ့တဲ့အာဆီယံထူထောင်မှု54နှစ်တည်းကတခါမှမလုပ်ဘူးတဲ့ပုံစံဖြစ်တယ်လို့
ကုလသမဂ္ဂအတွင်းမှုချုပ်ထွေထွေတွင်းမှု Secretary General Mr. Guterres ကလည်းအာဆီယံကနေပြီးတော့မြန်မာကိုတွန်းအားဖိအားပေးဖို့ဆောင်ရွက်ပေးဖို့တိုက်တွန်းထားတာတွေ့တဲ့အခြေအနေတွေနဲ့ခဏိအာဆီယံအစည်းအဝေးကိုဆရာတို့အစိုးရအဖွဲ့ကိုတရားဝင်ဖိတ်ကြားထားပြီးပြီလားဆရာဟုတ်ကဲ့ဆရာကျွန်တော်တို့ခုနဗင်နီဇွဲလာကောင်ဆောင်တွေနဲ့ပတ်သက်ပြီးတော့နည်းနည်းကျွန်တော်ထပ်ဖြည့်ချင်တာကတော့ဗင်နီဇွဲလာဒီမိုကရက်တစ်လီဒါရှစ်နဲ့ကျွန်တော်တို့အခု NUG လီဒါရှစ်ကတော့တော့ကွာပါတယ်ဒါဟာလည်းလီဒါရှစ်နဲ့ဆိုင်ပါလို့ဖြစ်ပါတယ်ဆိုတော့အခုကကျွန်တော်တို့ကဒီ NUG ဆိုရမှာဆိုပြီးတော့အခုလို့နော်လီဒါရှစ်က strong ဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့နိုင်ငံတကာဟာလည်းကျွန်တော်တို့ NUG ကိုဘာဒီစီမာကြေရရှိတယ်ပါရီချပြတယ်ဆိုတာအကိုလို့သူတွေစိတ်ဝင်စားနေပါတယ်ဆိုတော့ကျွန်တော်တို့ကတော့ဗင်နီဇွဲလားနဲ့မတူတဲ့အကြောင်းတွေပေါ့နော်ဒါကိုနည်းနည်းပြောချင်တာပါနိုင်ငံတကာစာမျက်နှာမှာလည်းဗင်နီဇွဲလားကထုတ်ဖော်ဝေရောက်တဲ့ပုံစံနဲ့ကျွန်တော်တို့ဒီ National Unity Government ကထုတ်ဖော်ဝေရောက်နေတဲ့ပုံစံချီကလိုဝကွာနေပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့အများကြီးနော်နိုင်ငံကြီးအရာတော်လကောက်စီးအရာတော်လကောက်စီးပွားအရာတော်လကောက်အများကြီးကျွန်တော်တို့မှာနော်ပူပေါင်းဆောင်ရွက်နေတာလဲနော်တစ်ဖက်ကဆိုတော့ရှိနေပြီလို့ပြောလို့ရပါတယ်ဒါကတော့ကျွန်တော်အဲ့လိုပြောချင်ပါတယ်ပြီးတော့ဟိုအခုနအာရှကိစ္စနဲ့ပတ်သက်ပြီးတော့နံပါတ်1သူတို့ကဟိုမိအောင်လှိုင်လူသားသမားကိုဖိတ်တာကလည်းမှားနေပါတယ်ဘာလို့ဆိုတော့သူကအာရှကိုတွားပြီးတော့တွားပြောမှာကသူကလေညာတဲ့စကားပဲပြောမှာပါသူကကျွန်တော်ချစ်နေကိုတတ်ခန့်တယ်မတတ်ဘူးလို့ပြောခဲ့ပါတယ်ကျွန်တော်ရခိုင်နေကိုတတ်ခန့်တယ်မတတ်ဘူးလို့ပြောခဲ့ပါတယ်အခုဆိုရင်သူကလာပေါ်တွေမှာရာကိုတို့မလေးတို့လူကိုတတ်နေပါတယ်ဒါကိုလည်းဒီလူတွေကိုတတ်နေပါတယ်ဆိုတာတော့မှသူကပြောမှာမဟုတ်ပါဘူးဒါကြောင့်မလို့ဟိုကျွန်တော်တို့ကတော့ဒီလိုမိအောင်လှိုင်တို့တဲ့လူသားသမားတွေတဲ့မဲ့စီဝေးကိုတော့ကျွန်တော်ကတော့မတဲ့ဖို့ကပဲပိုကောင်းတယ်လို့ကျွန်တော်ယူကြည့်ပါတယ်တစ်ဖက်ကဆိုရင်သူတို့ဖက်ကအာရှဖက်ကနားလည်ပါတယ်ကျွန်တော်နေထားကိုတစ်ဖက်ကဆိုရင်တော့ကျွန်တော်ရဲ့ရာတူနဲ့ကျွန်တော်တို့ကဘယ်လိုတူထိုင်မလဲသူတို့ကအဲ့ဒီစီဝေးကိုဖြစ်နိုင်တော့ကွာသူတို့ကဒီလူတတာကိုချက်ချင်းရတာမယ်ဖာစီသားနဲ့ခေါင်းဆောင်များအားလုံးနဲ့ဒီ political prisoner ကိုလွှတ်ပြီးတော့အာနာကိုပြည်သူလူထုစီမှာပြပေးမယ်ကျွန်တော်တို့ NUG ကိုအာနာပြပေးမယ်ဆိုပြီးမှအဲ့လိုစီဝေးတော့ခေါ်တည်တယ်လို့ထင်ပါတယ်အခုကတော့အဲ့လိုစီဝေးတွေကိုခေါ်တဲ့အခါမှာတကယ်တော့ဆိုတော့ကျွန်တော်တို့ကဘာမှလည်းအလောက်အထိကြီးကြီးကျယ်ကျယ်မျော်လင့်ဖို့မရှိပါဘူးလို့ထင်ပါတယ်ကျွန်တော်လည်းမျော်လင့်လည်းအလောက်အထိမမျော်လင့်ပါဘူးအခုကတော့ကျွန်တို့ကနေပြူဟာတွေအများကြီးရှိပါတယ်မဟာပြူဟာတွေအများကြီးရှိပါတယ်အဲ့ဒီနေပြူဟာမဟာပြူဟာတွေကတော့ like minded country ကျွန်တော်တို့နဲ့စူပေါင်းဆောင်ရွက်နိုင်တဲ့နိုင်ငံတွေနဲ့ကိုလက်တွဲသွားမှာပါသူတို့ကလည်းအစီအစဉ်ပါတစ်ဖက်ကပြောမယ်ဆိုရင်လည်းအခုနကျွန်တော်တို့ပြောနေတဲ့မင်းညာဆိုကျွန်တော်ဗြိတိရှားဆိုရနဲ့ကျွန်တော်ပြောခဲ့ပါတယ်နော်မင်းညာဆိုကျွန်တော်ဥရောပဆိုရနဲ့ပြောမှာပါနော်ကျွန်တော်အဲ့လိုနဲ့တနိုင်ငံပြီးတနိုင်ငံကျွန်တော်သွားပြီးတော့ပြောနေမှာပါဆိုတော့ like minded country နဲ့တွားမှာဖြစ်ပါတယ်ဆိုတော့အခုကစစ်ဘုတ်ချုပ်တွေကဘာလုပ်နေလဲဆိုတော့သူတို့ကမဟုတ်မမှားတဲ့ဥစ္စာကိုသူတို့ကလောက်ဟိုကာကွယ်လို့မရတဲ့ဟိုတတိစကားတွေကိုသူတို့ကအကာအကွယ်ပြုတ်နေပါတယ်ဆိုတော့ဒါကဘာလို့လဲတိပါတယ်ဥမာပေါ့ဟို CNN ကဒီရာကုန်ကိုတွားပြီးတော့သူတို့ကတတိကိုတွားယူတဲ့အခါမှာနော်မော်တော်ဆိုင်ကယ်မှာအဲ့လိုရဲတွေကမော်တော်ဆိုင်ကမှာပြေးလာတဲ့လူတွေကိုတတ်ဖြတ်ခဲ့ပါတယ်ဒနာနဲ့ပြစ်ခဲ့ပါတယ်ဒါကသူကပြောလိုက်တော့ပြောခွရပုဂ္ဂိုလ်ဒီစီဘူချုပ်ရဲ့ဟိုပုဂ္ဂိုလ်ကဘာပြောတယ်လဲဆိုတော့အော်သူတို့ကမော်တော်ဆိုင်ကယ် accident ပါတဲ့ဆိုတော့ဒီလိုမျိုးစကားဒီကသူတို့ကအာရှစီဝေးမှာတွားပြောမှလဲဆိုတော့ဒါကဘသူမှလည်းယူမှာမဟုတ်တယ်လို့ကျွန်တော်ရဲ့စုရည်တာကတော့မိအောင်လိုက်ကအာရှစီဝေးကနဲ့ပြန်လာတဲ့အခါမှာသူလူကိုထပ်ပြီးတော့ပုတ်တအုံးမလားဆိုတာကတော့ကျွန်တော်ဆိုရပါတယ်။အိုးကျွန်တော်ကအာရှမှာလက်ခါပိတာရှိတယ်လက်ခါတဲ့လူတွေရှိတယ်ပိုင်ညာနဲ့သူကလာပြီးတော့ဒီအောက်ခြေမှာရှိတဲ့သူ့ရဲ့တပည့်တွေကိုလင်ညာစကားပြပြောပြီးတော့မဟုတ်မမှားတဲ့စကားနဲ့ဖြာလုပ်ပြီးတော့ကျွန်တော်လူထုကိုတော့ပိုးပြီးတော့တအုပ်မလားဆိုတာကတော့ကျွန်တော်တော်တော်ဆိုရစိတ်နဲ့စောင့်မြင်နေတာဖြစ်ပါတယ်။တစ်ဖက်ကပြောမယ်ဆိုရင်အာရှစိတ်ဝင်စားတာကလည်းကျွန်တော်တိပိတာဖြစ်ပါတယ်။ကျွန်တော်နဲ့လည်းအင်ဒိုနီးရှားဆိုရဒီနဲ့ကျွန်တော်ပြောခဲ့ပါတယ်နော်အခြေပေါင်းများစွာအင်ဒိုနီးရှားကတာဝန်ရှိတဲ့ပုဂ္ဂိုလ်ကြီးများနဲ့လည်းကျွန်တော်တို့အခြေပေါင်းများစွာဆွေးနွေးခဲ့ပါတယ်နော်ဒါလည်းကျွန်တော်တို့အခုနလိုပေါ့သူတို့ကဆန်နရီယို၅ခုကိုကျွန်တော်တို့နဲ့ဆွေးနွေးတဲ့အခါမှာပြောပါတယ်ဆန်နရီယို၁ကတော့
ဟိုအခုနလိုပေါ့ဖားစီတတဲ့ခေါင်းဆောင်များကိုအလုပ်လွှတ်ပေးမယ်လူသားတာကိုချက်ချင်းရတတ်မယ်ပြီးတော့အာဏာကိုကျွန်တော် NUGC ကိုပေးမယ်ဒါကတော့ဆန္ဒတွေကိုတစ်ပေါ့ဒါကသူတို့က facilitate လုပ်နိုင်တော့ကျွန်တော်ဖက်ကတော့ဒါကတော့စစ်စားပေးလို့ရတဲ့အနေအထားရှိမယ်လို့ထင်ပါတယ်ဒါပေမဲ့လည်းတခြားဆန္ဒတွေကိုတင်းနှစ်တို့လေးနှစ်တို့လေးငါကတော့မကောက်ပါဘူးဗီဒီယိုလူထုလည်းလက်ခံမှာမဟုတ်ပါဘူးအဲ့ဒီဆန္ဒတွေတွေကတော့အခုနလိုပေါ့သူတို့ကအဲ့လိုပေါ့အာနာကိုဆက်လက်ပြီးတော့အခုနလိုစစ်သားကကင်မယ်တစ်ဖက်ကလည်း NLD ကိုလည်းတပတ်အာနာကိုတချို့တခုပေးမယ်အပိုင်းရပေါ့ power sharing ပေါ့ဒါအားလည်းမဖြစ်နိုင်တဲ့ဆန္ဒတွေပါသူနည်းတူပေါ့နံပါတ်3ဆန္ဒတွေကတော့အဲသူတို့လည်းအာနာမယူဘူးသူတို့လည်းမယူဘူးကြားဖြတ်ကတခုခုကယူမယ်ဒါလည်းမဖြစ်နိုင်ဘူးပြီးတော့ဆန္ဒရီယို၄ကတော့ခုနလိုပေါ့ R2P ကိုခေါ်မယ် R2P အောက်မှာဆွေးနွေးကြမယ်ဒါလည်းတစ်ဖက်ကပြောမယ်ဆိုတော့တရုတ်နဲ့ရုရှားကရှိနေတော့ဒါဟာလည်းတော်တော်ခဲရတဲ့ဆန္ဒရီယိုပါဆန္ဒရီယို၅ကတော့စီဘူချုပ်တီပြောတဲ့စကားကိုလက်ခံတဲ့ဆန္ဒရီယိုဒါကတော့ဘက်တော့အခါမှမြန်မာပြည်သူလူထုကလက်ခံမှာမဟုတ်တလို့စီအာနာစီအောက်မှာနေဖို့ထက်ကတော့ဒေတာပဲပိုကောင်းတယ်ဆိုတဲ့ဥစ္စာပါပဲဆိုတော့နောက်ဆုံးကျတော့မြန်မာပြည်သူလူထုကလည်း do or die ပေါ့နော်ဒါကိုလုပ်မလားမလုပ်ရတော့ဒေလိုက်မယ်ဆိုတဲ့အဓိပ္ပာယ်ပါဟုတ်ကဲ့ဆရာဒါဆိုရင်အာဆီယံကအခုလူမှုကွန်ရက်ပေါ်မှာဆရာတို့အခုဖွဲ့ထားတဲ့အမျိုးသားစုပေါင်းညီညွတ်ရေးအစိုးရကိုဖိတ်ထားတယ်ဆိုတဲ့ဥစ္စာကကျွန်တော်တို့လေ့လာလိုက်တဲ့အချိန်မှာတော့မတွေ့ရပါဘူးသို့တော့လူမှုကွန်ရက်ပေါ်မှာတော့ဖိတ်ထားတယ်လို့ပြန်ပြနေတာတွေ့တဲ့အတွက်ဒါဆရာတို့ရဲ့သဘောထားအာဆီယံရှိတဲ့သဘောထားဆရာဆိုလိုသွားတာကျွန်တော်တွေ့ရပါတယ်နောက်တစ်ချက်ကဆရာဗမာပြည်တဲကသူတွေကတော့မကြခင်ပွဲပြမယ်ငါတို့အနိုင်ရနေပြီဆိုတော့ခုနငုံမိတဲကန်တက်နိုင်ဖြားရောက်ဒီလိုစိတ်မျိုးတွေနဲ့တင်းခံတောက်ခံနေတာတွေရှိတယ်အဲ့လိုရှိနေတဲ့အထက်ထဲမှာကျွန်တော်တို့စီရောက်လာတဲ့ message တွေမှာအထူးသဖြင့်ဒီ CDM အုပ်စုတွေပြီးတဲ့အခါကျတော့တော်လှန်နေတဲ့လူငယ်တွေကသူတို့တောက်ခံနေရတာတအားနာနေပြီလိုက်ပြီးတော့လည်းအဖမ်းခံနေရတယ်တေဆုံးမှုတွေလည်းခုနဆရာပြောသွားတဲ့900ဒီနေ့ကျွန်တော်တွေ့လိုက်တာတော့932ယောက်ရောက်သွားပြီဖမ်းဆီးခံထားတာကတော့3240ကျော်ပြီလို့ကျွန်တော်သိရတယ်သို့တော့ဆရာတို့ဘလောက်တိုင်းဖရိန်နဲ့ဒီပွဲကိုအပြတ်သွားနိုင်မလဲမြန်မြန်ဆန်ဆန်နဲ့အဲ့ဒါကိုသူတို့ကသိချင်နေတယ်ဆရာအဲ့တော့ဆရာဘယ်လိုများပြောနိုင်ပါမလဲဆရာအခုနပြောသလိုဒါကတော့နိုင်ငံတကာနဲ့ကျွန်တော်တို့ရဲ့ပူပေါင်းဆောင်ရွက်မှုအကောက်လေလေဒီပွဲကပြီးတာများလေလေဖြစ်မှာပါဒါကြောင့်မလို့အားလုံးကလည်းဒီချိန်မှာကျွန်တော်ကိုဝိုက်ဝုတ်ကူညီပြီးတော့အားပေးထောက်ခါတည်ပါတယ်ဒီချိန်မှာတိုင်းဒေသကြီးတော်တွေအားလုံးဟာလည်းကျွန်တော်နဲ့အတူရှိတည်ပါတယ်ကျွန်တော်တိုင်းဒေသအားလုံးဆိုတဲ့နေရာမှာအခုနလိုပေါ့နော်ကျွန်တော်ကချင်ကရင်ရှားမိုရခိုင်ချင်းတော့ခရအားလုံးကဒါကိုပါပြီးတော့လက်နဲ့တိုင်းတားလက်နဲ့ကြိုင်ဒီအားလုံးဟာလည်းအခုဆိုတော့တော်တော်တော့ကျွန်တို့နဲ့အများဆွေးနွေးနေပြတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တို့ကအတူတကွပူပေါင်းဆောင်ရွက်မှုကပုံပစ်ထားလေလေဒီစီအာနာစီတီကကြက်ဆုတ်တာနိလေလေဖြစ်မှာပါဒါမှမဟုတ်လည်းကျွန်တို့ကဘာမှမလို့ပဲနဲ့လက်ပိုက်ပဲကြည့်နေလေဘာမှဖြစ်လာမှာမဟုတ်ပါဘူးလူကတော့ဆက်လက်တိမ်ပါပဲမြန်မာပြည်သူလူထုကတော့သူတို့ကတေချာပြောပါပြီဒီစီအာနာစီအောက်မှာနေတာထက်ကတော့ဒေတာပိုကောင်းတယ်ဆိုတာကတော့အားလုံးလက်ခံထားပြတာဖြစ်ပါတယ်ဘယ်သူမှ CDM လုပ်တဲ့လူတွေကလည်းကောင်းစီအာနာစီဖနာအောက်မှာသူတို့ကဘယ်သူအစိုးရဒီလိုမျိုးအစိုးရတရားမဝင်အစိုးရလူသားဓမ္မအစိုးရမှအလို့မလို့ချင်တာကတော့ဒါကတော့နော် common sense ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့ဒါတိုင်းဒေသတွေအားလုံးဟာလည်းအေးအေးဒေါ်လကောင်းကျွန်တော် CNN တော့လကောင်းကျွန်တော် KIA KNU အခုနတော့ SR SSB ဝါအကိုလို့ပေါ့ကျွန်တော်ကပူပေါတာမြန်လေလေဒီစစ်ပွားကတော့ပြီးခါနေလေလေဖြစ်မှာပါဘာလို့ဆိုတော့ကျွန်တော်အနေနဲ့ဒါကတော့မပူပေါရလို့မဖြစ်တဲ့အခြေအနေမျိုးပါအခုအခြေအနေကတော့တစ်ဖက်ကကြည့်မယ်ဆိုတော့ဒီစီအနာစီတီကဆရာရဲ့နှစ်ပေါင်းများစွာသူတို့ကလက်နဲ့ဒီကိုဆူဆောင်းထားပါတယ်ရုရှားနိုင်ငံကနေပြီးတော့နော်တရုတ်နိုင်ငံကနေပြီးတော့ချားနိုင်ငံကနေပြီးတော့လက်နဲ့ဒီကိုအများကြီးဝယ်ထားပါတယ်ဒါလည်းကျွန်တော်တို့ရခိုင်မှာထွက်တဲ့ gas ဒီဂျီနာတွေကိုတုတ်ပြီးတော့ဒါပိုက်ဆက်ကိုခိုးတယ်အဲ့လူထုပိုက်ဆက်ကိုခိုးပြီးတော့သူတို့ကလက်နဲ့ကိုရုရှားစီကဝယ်ပါတယ်ဒါကိုလည်းကျွန်တော်တို့ကကြည့်နေတာကတော့ဘယ်လိုပဲဖြစ်ဖြစ်ဒီစီအာနာစီတီထက်မှာပိုက်ဆက်ဝင်နေတဲ့ဂျီနာတွေ gas ဒီအကုန်လုံးကိုလည်းကျွန်တော်တို့ကဖြတ်ဖို့လိုပါလိမ့်မယ်
Tony to bear timber gas about ding lungari, a kunalo, no chow say, go topu to duga, yonder dago, no lenep yaw with a dane go, jono jacani go dane, chini go dane, dine dane go dane, a kunalo bono, a kuzo do, pidulu to go, penny amso to duga, no loa di lene go, dilu chain pido, pidulu to go, pinny bar. So the ne tamuma got all, jonoga, dago nibuha jajane, a two to qua alo bubos of yepido. ไตတော့မအောင်မိနေဆရာအเจ้าမရှိပါဘူးတပက်ကပြောမယ်ဆိုရင်လည်းအခုကမြန်မာနိုင်ငံမှာတက်ကတူเจ้าတူเจ้าသားတွေကတော့ခုနှစ်တိတ်လောက်ရှိပါတယ်ထုံးနေတူပဲကျွန်တော်တို့ဒီเจ้าသားတမက်ကဆရာမြတ်တမက်ကဒါတွေအားလုံးဟာလည်းပြောမယ်ဆိုတော့ဒီဆီအာနာစီကိုတိုက်ချင်တဲ့ဟိုတိုက်လို့အစီတိဖြစ်နေတဲ့လူတွေကလူဦးရေတားနေဆိုတော့တားနှစ်ဆယ်လောက်ရှိတယ်လို့ပြောရတော့မဟုတ်ပါဘူးเนาะလူငယ်တွေအားလုံးကလည်း
ာပူပေါင်းဆောင်ရွက်လို့ပြောတဲ့အခါမှာဒါနိုင်ငံရေးတစ်ခုတည်းကိုကျွန်တော်ပြောတာမဟုတ်ပါဘူးစီးပွားရေးတစ်ခုတည်းကိုပြောတာမဟုတ်ပါဘူးကျွန်တော်ကတော့စီးအရာရဲ့ဘယ်နေရာမှာကျွန်တော်ပါပြောနိုင်မလဲဆိုတာကတော့အခုကတော့ကျွန်တော်ကနော်ပြောဖို့လည်းနည်းနည်းစောပါသေးတယ်ဒါကြောင့်မလို့ကျွန်တော်ပြောချင်တာကတော့နော်စီးလုံးညီငွတ်မှုများလေလေပူပေါင်းဆောင်ရွက်မှုများလေလေနိုင်ငံတကာနဲ့နိုင်ငံအတွင်းမှာတော့လကောက်ပေါ့နော်ပူပေါင်းဆောင်ရွက်မှုအားကောင်းလေလေဒီစီအနာစီဒီကြဆုံမဲ့နေရလဲနေလေလေဖြစ်ပါတယ်ပြောချင်တာကတော့ကျွန်တော်တို့အတွက်အထူးကယူဆိုင်မှာကဒီစီအနာစီဒီကသူတို့မှာတမိုက်ရှိပါတယ်သူတို့ကလူကိုတတ်ပါတယ်နော်လူတတ်သမားတွေပါသူတို့မှာလက်နေဒီအပြည့်ရှိပါတယ်ဒါကိုကျွန်တော်ကကြည့်ရမှာဖြစ်ပါတယ်အဲလက်နေဒီကိုပြည်သူလူထုဖက်ကိုမလှဲ့နိုင်အောင်ပေါ့နော်ဘလုံနဲ့သူတို့လက်နေကိုထမရအောင်လို့မလဲလက်နေထမရဖို့ကတော့နိုင်ငံတကာဒါခပိဆုမှုပေါ့နော်ဒါကြောင့်မလို့ကျွန်တို့က like minded country တွေကနေပြီးတော့အများဆုံးသူတို့က strong coordinated targeted action suction လုပ်နိုင်ဖို့ရအတွက်ကျွန်တော်ဖို့ဆောင်နေပါတယ်။ဟုတ်ကဲ့ဆရာဒါကတော့ဒီ CDN လုပ်ရင်းနဲ့သူတို့မျှော်လင့်ချက်တွေဖြစ်ပါတယ်။နောက်တစ်ခုကဆရာကနကပြောထားတဲ့ထဲထဲမှာဆရာတို့ထဲထဲမှာအခုဖွဲ့ထားတဲ့အမျိုးသားစုပေါင်းညီညွတ်ရေးအစိုးရတရက်မှာတရင်သားတွေ60ရာခိုင်နှုန်းလောက်ပါပါတယ်ဆရာပြောတယ်ဟုတ်ပြီအခုအချို့လိလာနေသူတွေတိချင်တဲ့အကြောင်းတရားတစ်ခုကတော့ဆရာတို့သွားမဲ့ဖက်ဒရယ်ဒီတီတောင်စုနိုင်ငံတော်ကြီးတိဆောက်တဲ့နေရာမှာပင်လုံညီလာခံမှာသဘောတူညီချက်တွေကိုအခြေခံပြီးတိဆောက်မှာလားဆရာတို့မှာရှိနေတဲ့ model အစ်စ်တစ်ခုဘာတွေရှိနေလဲဆိုတာကိုသူတို့ကသိချင်တယ်ဒါတစ်ချက်ပါနှစ်ချက်ကဒီလိုတိဆောက်တဲ့အချိန်မှာနှစ်ပေါင်း80ကျော်ကြာခဲ့ပြီဖြစ်တဲ့ဒီစာချုပ်အပေါ်ကအခြေအနေတွေအပြင်အခုဆိုရင်အားလုံးရောထွေးသွားပြီဖြစ်တယ်။ဥပမာချင်းပြည်နယ်မှာမြန်မာတွေရှိတယ်။ချင်းနေလဲရန်ကုန်မြို့ပေါ်မှာရှိတယ်။မန္တလေးမှာရှိတယ်။အဲဒီလိုသူ့နေရာနဲ့သူအားလုံးရောသွားပြီဆိုတော့ဆရာတို့လူမျိုးကိုအခြေခံပြီးတော့ပြည်နယ်ကိုခွဲကြမှာလား။နေမြေအချိုးအစားမြေပုံနဲ့အခြေခံပြီးခွဲကြမှာလားဆိုတာကိုသိကျင်နေကြတာရှိတယ်လို့တိုင်းနယ်ပြည်နယ်14ခုမှာမြန်မာကတိုင်းခုနှစ်တိုင်းယူထားပြီးတိုင်းရင်းသားကြံတဲ့တိုင်းရင်းသားတွေကအများကြီးရှိနေ134မျိုးကပြည်နယ်ခုနှစ်ခုပဲရတယ်ဆိုရင်အချိုးအစားမညီမျှမှုတွေအငင်းပွားမှုတွေဖြစ်လာနိုင်တဲ့အခြေအနေတွေရှိနေတာကိုရောဆရာတို့ဘယ်လိုမော်ဒယ်နဲ့ဆောင်ရွက်ဖို့ရှိတယ်လဲလို့ဆိုတာကိုသိချင်လို့မေးထားတဲ့မေးခွန်းကိုဆရာကိုကျွန်တော်မေတ္တာရက်ခံပြီးမေးပြရစီဗျာဟုတ်ကဲ့ပါဆရာကျွန်တော်တို့ဒီဖန်ဒရယ်စနစ်ဆိုတာကတော့လွန်လိုင်းမရခင်ကတည်းကမွေးလာပြီဖြစ်ပါတယ်နော်ဟိုလွန်လိုင်းမရခင်ကတည်းကလွန်လိုင်းရဲ့စာချုပ်ကဖန်ဒရယ်စာချုပ်ဖြစ်ပါတယ်ဒါဘီလိုငီလာခါစာချုပ်ပေါ့ဘီလိုငီလာခါဆိုတော့ကျွန်တော်တို့အနေနဲ့အဲ့ဒီမွေးလာတဲ့ဖန်ဒရယ်ကိုကျွန်တော်ကကြီးစုဆောင်ဆောင်ရပါလိမ့်မယ်ကြီးစုဆောင်ဆောင်ပါလိမ့်မယ်ဆိုတဲ့အခါမှာဒါကြီးထွားဖို့လိုပါတယ်ဖန်ဒရယ်ဆိုတာကလည်းတခါပဲဖန်ဒရယ်ဆိုပြီးတော့ဒီတိုက်ပဲထားလို့မရတဲ့ဥစ္စာမဟုတ်ပါဘူးနိုင်ငံကနိုင်ငံရေးဖြစ်နေတယ်လို့ကျွန်တော်ကခိတ်နဲ့အလိုက်ကျွန်တော်ကသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ဖန်ဒရယ်နိုင်ငံရေးစနစ်ဖန်ဒရယ်ဒီမိုကရေစီစနစ်ကိုပဲအကောင်ဆုံးတစ်ခုကဘာမှာရှိတယ်အဲ့လိုမဟုတ်ဘူးမဟုတ်ပါဘူးတစ်ဖက်ကပြောမယ်ဆိုရင်ဒါပေမဲ့ဒီနေ့ဒီအခြေအထိကတော့ဖန်ဒရယ်ဒီမိုကရေစီစနစ်ကပဲအတိလျော်ဆုံးနဲ့အကောင်ဆုံးဖြစ်တယ်ဆိုတာပါပဲမနေ့ဖြာမှာဒီထက်ကောက်တဲ့နိုင်ငံရေးစနစ်စီလဲတွေ့ရမှာပေါ့တစ်ဖက်ခါဒီထက်ကောက်တဲ့နိုင်ငံရေးစနစ်လာရင်လဲတွေ့ရမှာပေါ့ဆရာရဲ့ဒါအဲ့ဒါပေါ့လေ
ဒါကတော့ဓမ္မတာပါပြီးတော့တစ်ဖက်ကပြောမယ်ဆိုရင်တော့ကျွန်တော်တို့ဟာလည်းအခုဆိုရင်တော့အားလုံးစီလို့နေကြပါတယ်ဒါကကျွန်တော်တို့ဒီ NUG အစိုးရမှာအခုဆိုရင်တော့ road map လေးခုအကြီးကြီးရှိပါတယ်အဲ့ဒီကျွန်တော်တို့ပညာစာသားထုတ်ဖော်တဲ့နေရာမှာလည်းအပိုင်းနှစ်ပါရှိပါတယ်အပိုင်းတစ်ကတော့ကျွန်တော်တို့အတူကဖက်ဒရယ်နိုင်ငံတည်ထောင်ရေးအပိုင်းပါဖက်ဒရယ်ဒီမိုကရက်တစ်နိုင်ငံတည်ထောင်ရေးမှာကတော့နာပါတစ်ကတော့ကျွန်တော်တို့က eradication of military dictatorship လို့ခေါ်ပါတယ်ဒါတော့ကျွန်တော်တို့ဒီစီအာနာရှင်စနစ်ကိုအမိပြအောင်ကျွန်တော်တို့ကလိုအပ်မှာဖြစ်ပါတယ်စီအာနာရှင်စနစ်ကိုအမိမပြမချိကတော့ဖက်ဒရယ်မရှိပါဘူးစီအာနာရှင်အမိမပြမချိကတော့ဒီမိုကရေစီမရှိပါဘူးလွတ်လပ်ရေးမရှိပါဘူးဒါကြောင့်မလို့နာပါတစ်ရုမန်ကဒီဖန်အစီအနာစစ်စနစ်ကိုအမိပြအောင်လုပ်ရမှာဖြစ်ပါတယ်။နာပါနေရိုမက်ကတော့ကျွန်တော် nullification of complete nullification of 2008 constitution လို့ခေါ်ပါတယ်။နထောင်စုဖွဲ့စည်းပုံကိုဘယ်ပုံစံနဲ့ပဲဖြစ်ဖြစ်အမိပြကျွန်တော်ကဖြစ်ရမှာဖြစ်ပါတယ်။ဖျက်ဆီးရမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့လို့ဝဒီနထောင်စုရဲ့ဖွဲ့စည်းပုံကိုမရှိတော့ရတော့ကျွန်တော်ကဒီမရှိတော့တဲ့အကောလို့အမိပြအောင်ဖြုတ်တဲ့အချိန်မှာပဲဖက်ဒရယ်မူစနစ်ကိုကျွန်တော်ကထိုင်ပြီးတော့ပြောမှာဖြစ်ပါတယ်။ထုံနေတူပဲ road map တော့ကတော့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထောင်ရေးပေါ့။အဲ့ဒီနေရာမှာဖက်ဒရယ်နိုင်ငံတည်ထောင်ရေးကတော့ကျွန်တော်ကပဲဒီလိုတည်ထောင်မယ်လို့ပြောလို့လည်းမရသလိုတဦးတယောက်ကအဲ့လိုလို့ပြောလို့မရပါဘူး။တိုင်းတားနေအားလုံးလည်းလာမယ်။ဗမာအားလုံးလည်းလာမယ်။ကျွန်တော်ကဒါကို consensus ယူပြီးတော့ကျွန်တော်ခြိုက်တဲ့Federal Democracy Permanent Constitution ရှိမှာဖြစ်ပါတယ်အဲ့ဒီ Constitution အတိုင်းသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော် Federal နိုင်ငံတည်ထောင်ရေးအပိုင်ပေါ့ပြီးတော့နံပါတ်၄အချက်ကတော့ Emergence of People's Government လူထုအစိုးရတက်လာရေးပါပဲရခိုင်ပြည်နယ်မှာဆိုရခိုင်လူထုကအစိုးရကိုလုံးမှာဖြစ်ပါတယ်မူဝါဖြစ်တော့ပြောရပေါ့နော်ချင်းပြည်နယ်မှာဆိုချင်းလူထုကပဲချင်းအစိုးရကိုလုံးမှာဖြစ်ပါတယ်ထုံနေတူပဲကျွန်တော်ရာကူမှာဆိုရာကူလူထုကပဲเนาะလာရာကူဆွဲကိုလို့မှဖြစ်ပါတယ်ထုံနေတူပေါ့ဖက်ဒရယ်ဆိုတာကတော့အဲ့လို power sharing နဲ့အမြန် power sharing structure နဲ့ဖြစ်တဲ့အပိုက်ကိုလည်းဆရာတို့လည်းနားလည်းပြတာဖြစ်မှာပါဒါကြောင့်မလို့ emergence of people's government ကယဉ်ကျေးစုဖြစ်ပါတယ်ဖက်ဒရယ်အစိုးရအနေနဲ့ကတော့မြန်မာပြည်သူလူထုကအားလုံးကရွေးရမှာဖြစ်ပါတယ်ထုံနေတူပဲကျွန်တော်ဆရာအစိုးရဆိုရင်ဆရာလူထုကရွေးရမှာဖြစ်ပါတယ်ရာကူလူထုကနေပြီးတော့ဆရာအစိုးရကိုwe are so permanent အနေထားတော့မရှိတော့ဘူးအဲ့လိုပုံစံလိုမျိုးပေါ့ပြောချင်တာကတော့ဒါ images of people's government က road map လေးဖြစ်ပါတယ်ဒီဖက်ကကျွန်တော်တို့ chapter charter နှစ်အပိုင်းနှစ်ကိုကြည့်မယ်ဆိုရင်အဲ့နေရာမှာကျွန်တော်တို့ကဒီ interim constitutional arrangement ဆိုတာကိုတွေ့ရပါလိမ့်မယ်အဲ့ဒီ constitutional arrangement ကတော့အခုနောက်ကျွန်တော်တို့ဒီအမျိုးတိုင်းညီညွတ်ရေးအစိုးရပေါ်ပေါက်လာဖို့ဖြစ်ပါတယ်ကျွန်တော်အဲ့ဒီအပိုင်းနှစ်မှာကတော့ number 1 road map ကတော့the national unity government ပေါ်ပေါက်လာရေးပါပဲအပိုင်းနှစ်ကတော့ကျွန်တော် road map 2ကတော့ဒီနိုင်ငံတကာမှာတော့လောကောင်းနိုင်ငံအတွေ့မှာတော့လောကောင်း stakeholder တွေနဲ့အားလုံးကိုပူးပေါင်းဆောင်ရွက်ရေးပါပဲကျွန်တော်နာပတ်တို့ကတော့ဒီကျွန်တော်တို့အခုနလို့ပေါ့နော် to draw permanent constitution through consensus ဖြစ်ပါတယ်ကျွန်တော်က federal ကိုအခြေခံတဲ့ democracy ကိုအခြေခံတဲ့ permanent နော်ရတဲ့ပါလို့ပေါ့ permanent America constitution people ကိုကျွန်တော်ကစ조사သွားမှာဖြစ်ပါတယ်နံပါတ်၄ကတော့အဲ့ဒီ constitution federal ကိုအခြေခံတဲ့ constitution ပေါ်လာပြီခါမှာဒါကိုကျွန်တော်ကညီလာခခေါ်မှာဖြစ်ပါတယ်ညီလာခခေါ်ရေးဖြစ်ပါတယ်ဆိုတော့ဒါလစီ5ပေါ့လစီ6လစီ5ဆိုတော့ကျွန်တော် the power sharing and resource sharing ဖြစ်ပါတယ်ဒါလည်းအင်မတန်မှရေးကြည့်ပါတယ်ဒါကတော့ power sharing လို့ပြောတဲ့အခါမှာပြည်내ရဲ့အာဏာနဲ့လုတ်ပိုက်ခွင့်နဲ့เนาะဘ ഹു ရဲ့အာဏာနဲ့လုတ်ပိုက်ခွင့် sharing ကိုပြောတာဖြစ်ပါတယ်။ Thorny to be resource sharing လို့ပြောတဲ့အခါမှာအခုမှပေါ့ကွာ။ရခိုင်ပြည်နယ်မှာထွက်တဲ့တရားစသားတွေကတော့ဘလို့ sharing လုတ်ငါပေါ့ room map 6ဆိုတော့ဒီအစိုးရတရားမှာဒီ parliament နဲ့ parliament နဲ့သမ္မတနဲ့ဝန်ကြီးချုပ်ရဲ့เนาะ executive branch ရဲ့ parliamentary branch ရဲ့judiciary branch အဲ့ဒီတုတ်ခုစလို့ကိုဘလို့ပဲဖြစ်ဖြစ်အကောင်းဆုံးနဲ့အတနိုင်ဆုံး independently ဖြစ်နိုင်ဖို့ရအတွက်စ조사သွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့လိုလာစီ10ခုကိုသွားပြီးတော့ကျွန်တော်တောက်လျှောက်သွားမှာဖြစ်ပါတယ်အ
ဲ့လာစီစီအခုကိုကျွန်တော်မအောင်မီမချင်းလက်မြောက်မှာမဟုတ်တလို့နောက်ဆုံးမှာမဟုတ်တလို့ကျွန်တော်က give up လို့မှာမဟုတ်ပါဘူးအနာယူမှာလည်းမဟုတ်ပါဘူးကျွန်တော်ဆိုရင်တော့တနေ့မှာဟိုနော်920လောက်အလုပ်လုပ်ပါတယ်ဒါတော့မလုပ်တော့ပါဘူးကျွန်တော်တို့လည်းကြားကျွန်တော်တို့ဆရာတို့အလုပ်အရန်လုပ်နေတာကိုတွေ့နေရတယ်ဒါပေမဲ့ဆရာကကပြောခဲ့တဲ့ဥစ္စာနဲ့ကျွန်တော်ကကမေးခဲ့တဲ့ဥစ္စာနဲ့ဆရာပြောတဲ့လမ်းစဉ်တွေအရန်ကောင်းပါတယ် Federal ကိုအတိအကျဟိုကျွန်တော်တို့ပြောနေကြမယ်ဆိုတာကျွန်တော်နားလည်တာကတော့ပိနေသည့်တစ်ခုတည်းမှာရှိနေကြတဲ့အမှွာတွေလိုပါပဲအားလုံးကတော့အတီးတလုံးထဲမှာပဲဒါပေမဲ့အမှွာလိုက်အဲရှိကြပါတယ်အကုန်လုံးချို့ပါတယ်ချင်မယ်ဆိုရင်လည်းအကုန်လုံးချင်ပါတယ်အဲနောက် Federal မှာအားကောင်းတဲ့အချက်ကတော့ဥပမာ American ပြည်ထောင်စုဆိုရင် State တစ်ခုနဲ့တစ်ခုဟော GDP တိုးတက်အောင် Competition ပြိုင်ဆိုင်ခွင့်နေရှိနေတယ်ဟောဆိုလိုချင်တာက Human Resource တယောက်နဲ့တယောက်ပြိုင်ဆိုင်ပြီးတူတက်ကတိုးတက်အောင်လုပ်ကြတဲ့အလေအထလည်းဖြစ်သွားပါတယ်ဆိုတော့ဒါကိုလည်းသဘောကျပါတယ်ဒါပေမဲ့ခုနကစီဒီအန်အုပ်စုတွေမေးထားတဲ့မေးခွန်းမှာဆရာဒီရုတ်မက်တွေကိုတွားနေမဲ့အချိန်နဲ့သူတို့တောက်ခံနေမဲ့အချိန်နဲ့အရန်ကြာသွားရင်ဆရာအောင်မြင်ဖို့အရန်ခက်ခဲသွားမှာကိုသူတို့ကစိုးရိမ်ကြတာပါအခုနောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ဆရာကိုမေးချင်တဲ့ကိစ္စကတော့ကျွန်တော် NCGUB ရအချို့ဝန်ကြီးဟောင်းတင်နဲ့ကျွန်တော်အင်တာဗျူးတဲ့အချိန်မှာသူတို့ကတော့ tripartite ကိုတွားခဲ့တယ်။သုံးပွင့်ဆိုင်တွေးဆုံပြီးတော့နိုင်ငံရေးနည်းလမ်းအရဖြည့်ရှင်းမဲ့ဆိုတဲ့ပုံစံမျိုးကိုတွားခဲ့လို့2030ရွေးကောက်ပွဲဖြစ်လာတယ်။ပြီးတော့ဒီ democratic change တွေပါတွေအတော်တန်လေးတော့ဖြစ်လာတယ်။ဒါပေမဲ့မအောင်မြင်ဘူးလို့သူတို့ဝန်ခံတယ်။ဒါကိုလည်းကျွန်တော်တွေ့ရပါတယ်။ဒါဆိုရင်ဆရာဒါပေမဲ့သူတို့အခုကျွန်တော်ထပ်မေးတော့သူတို့ mindset ကကျွန်တော်ဘာပြောလဲဆိုတော့ရန်ကအပြတ်တိုက်မှရမယ်လို့ဆိုတယ်။ဆရာတို့ကလည်းရန်ကအပြတ်တိုက်မယ်ဆိုရင်ဆရာတို့မှရှိနေတဲ့အင်အားစုတွေတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တိုက်ကြပြီဆိုရင်အချို့သောမလိုလားအပ်တဲ့ပုံစံမျိုးတလောကကျွန်တော်တို့တွေ့လိုက်ရတဲ့ဒီမန္တလေးကမနောဟရီလမ်းမှာဒီစီဒီဟိုရင် generation z ဆိုတဲ့အဖွဲ့လို့အချို့ကဆွဆွဲထားတာတွေ့ရပါတယ်အဲ့ဒီအဖွဲ့ဝင်တွေပြီးတော့ဝန်ရံသူတွေကဒီမှာကျွန်တော်ပြထားတဲ့တရုတ်လေးပေါ့ဒီတရုတ်လေးကဒီရဲတင်းနဲ့ပေါ့ချိန်နဲ့လေးချက်တိတိဒီသတင်းပိဆိုပြီးတော့ဒလန်ဆိုပြီးတော့လမ်းလေကောင်မှာခုတ်တက်လိုက်တာကိုကျွန်တော်တွေ့ရပါတယ်အဲ့ဒီလိုမိုက်ရိုင်းတဲ့အပြုတ်မှုမျိုးတွေ population ကြားမှာမင်းမဲ့ဆန်တဲ့ဇယိုက်တွေကိုဆရာတို့ဖွဲ့ထားတဲ့အစိုးရအနေနဲ့ဒီကိစ္စတွေကိုရောအားလုံးရင်ရင်ကြီးကြီးနဲ့ခိုင်မာတဲ့တော်လှန်ရေးတရဖြစ်အောင်ဆရာတို့ဆောင်ရွက်ပေးနိုင်လမ်းပြပေးနိုင်တဲ့အခြေအနေမျိုးရောရှိပါသလားဆရာဆရာရနောက်ဆုံးကြတော့နိုင်ငံရေးကနိုင်ငံရေးလို့ဖြစ်စီရတာဖြစ်ပါတယ်ဆိုတော့နိုင်ငံရေးကိုလက်နဲ့နဲ့ဖြစ်စီတယ်ဆိုတာကတော့မအောင်မိတာတော့ကဘာမှလည်းဆရာတို့လည်းတည်ထားတယ်လို့เนาะနိုင်ငံအားလုံးလည်းတည်ထားပြီးသားဖြစ်ပါတယ်နိုင်ငံရေးကနိုင်ငံရေးလို့အဖြစ်ရှာမှဖြစ်ပါတယ်ဆိုတော့အခုကကနေဒါကဒါလူတိုက်တည်တယ်ဒါလည်းအားလုံးကသွားမှဖြစ်တယ်ဒါပေမဲ့လည်းဒီအနာသိရှိကောင်ရှိကပဲသူတို့ကနိုင်ငံရေးကိုလက်နဲ့နဲ့သူတို့ကတပ်ဖြစ်လုပ်နေတာဖြစ်ပါတယ်နိုင်ငံရေးကိုလက်နဲ့အားကိုပြီးတော့သူတို့ကရွေးကောက်ပွဲကိုခိုးတယ်နဲ့လက်နဲ့ကိုလက်နဲ့နဲ့ခိုးတယ်ဒီမိုကရေစီကိုလက်နဲ့နဲ့ခိုးတယ်တရားစတာကိုလည်းလက်နဲ့နဲ့ခိုးတယ်ဆိုတော့သူတို့ကလက်နဲ့နဲ့ကိုကအကူလို့ခုနေတဲ့အခါကျတော့ဒါကိုတော့ကျွန်တို့ကဘယ်ကလက်နဲ့လာတယ်လို့ပြောတဲ့အခါမှာရုရှားကလာတယ်။နော်အခုနောက်ကျွန်တို့ကချင်တို့ကရင်တို့ရခိုင်ပြည်နယ်နဲ့ချစ်ပြည်နယ်တို့မှာသူတို့ပို့လာကျဲလေးရှိတဲ့ဟို fighter jet ကရုရှားက SU-30 လို့ကျွန်တို့တိထားပါတယ်။ဒါဈေးတော်ကြီးတယ်ဒီဟာလည်းဖြစ်နိုင်တော့သူတို့ကကျွန်တို့တိထားတာကတော့ဥမာပေါ့ခုနရခိုင်ပြည်နယ်မှာထွက်တဲ့ gas တွေကိုသူတို့ကစုယူတဲ့တရားကပိုက်ဆံကိုခိုးပြီးတော့အဲလက်နဲ့ကိုအရရှာကဝယ်ပြီးတော့ရဂျခိုင်ပြည်ကိုပြသနေအဲ့လိုပေါ့ဒါတော့တော့ကိုရဲဆက်တဲ့အခြေအနေဆိုတော့ကျွန်တော်တို့အနေနဲ့အားလဲဆရာတို့တိထားတဲ့အတိုင်းပဲဒီအာနာသိရှိကောင်စီတွေကိုအခြားဖက်သမားနဲ့ချိန်ညာလိုက်ပြီဆိုတော့ကျွန်တော်အနေနဲ့ကတော့ဒီအာနာသိရှိကောင်စီကိုစစ်ဘုချုပ်တွေကိုနိုင်ငံတကာကလည်းအခြားဖက် International Terrorism Organization နဲ့တာမနိုင်ဖွဲ့ရတဲ့ကျွန်တော်တောက်ချော်လို့တော့မှဖြစ်ပါတယ်ဒါအပြင်ကျွန်တော်ကအခုဆိုတော့သူတို့ပြီးမှုကျွတ်လွန်ထားတဲ့အခုနဆရာပြောနေတဲ့မတ်တလိကတော့လောက်ရာကွာတော့လောက်ဘယ်နေရာမှာပဲဖြစ်ဖြစ်မေပုံနဲ့တကွအချိန်နဲ့တကွနိုင်ရင်နဲ့တကွဘာဖြစ်တယ်လဲဘာဖြစ်တယ်လဲဆိုတာကိုအခုကဆိုရတော့ကျွန်တော်အဖွဲ့အစည်းခုနှစ်ခုနဲ့ပေါင်းပြီးတော့
ta asuya le pa pa de no si pyo ai do british asuya le ne no tacho nai nga asuya di ha le a lo a che le di ko yu nai phoe ya twae jor lo ko le no ta phet ka soe do ba wu pu paw nei da ni si ba de jor lo wa le ta phet ka pyo me soe do me pu ko a long da ko lou pi do a khu soe do di lo a mu paw paw no di lo ta ke ho jor lo za zwi mu a mu paw to te jo jor lo le tha ma si bi မီပုံနဲ့တကွာအချိန်နဲ့တကွာနိုင်နဲ့တကွာဆိုတော့ဒါကိုကျွန်တော်ကICC နဲ့ICJ ကိုတွားပြီးတော့ဒီစစ်ဘုတ်ချုပ်တွေကိုကျွန်တော်ကဖနိုင်အောင်သူတို့ကိုဒီတော့တရားရေးကိုခေါ်ပြီးတော့နိုင်ငံတကာတော့ arrest warrant တွေကိုလည်းထုတ်လုပ်နိုင်တဲ့အထိကိုကျွန်တော်ဆော်ရတော့မှာဖြစ်ပါတယ်တစ်ဖက်ကပြောမယ်ဆိုရင်လည်းခုနဆရာပြောသလိုပေါ့ကျွန်တော်ကတစ်ဖက်ကပြောမယ်ဆိုရင်တော့ ဒါပေမဲ့တဖက်ကပြောမယ်ဆိုရင်လည်းဒီပလိုမတစ်လို့ပြောတဲ့အခါမှာအတိုက်အတာတစ်ခုပဲရှိပါတယ်။ဒါကြောင့်မလို့အခုကကျွန်တော်နိုင်ငံတကာကိုကျွန်တော်တို့ကပြောနေတာပဲ။နောက်တောက်ချောပေါ့နော်။နိုင်ငံတကာကနေပြီးတော့တကယ် နိပါတည်နိုင်ဖို့အာနိလာပြီလေဆိုတော့အခုကလူတထောင်မှာတော်မှဒီလောက်ဖြစ်တော့နောက်လူတထောင်တည်တဲ့အချိန်မှာဆိုတော့ဆရာရဲ့ဒါကတော့လို့ကမြန်မာနိုင်ငံကျဲတော့ပြတ်သွားပြီပေါ့နော်တဖက်ကပြောမယ်ဆိုတော့အဲ့ဒီအချိန်မှာဂူလာသမက်ကလာပြီးတော့လာဖြစ်စီပေးမယ်လို့လာပြောရလဲအချိန်မရှိတော့ပါဘူးအဲ့ဒီအချိန်မှာအာရှာကလာပြီးတော့ဟေးဒါကတော့မကောင်းတော့ပါဘူးဆိုပြီးလဲအချိန်မရှိတော့ပါဘူးဒါကြောင့်မလို့ကျွန
ရှားလည်းခင်ဗျားတို့လှုပ်ရှားစစ်တာကိုလှုပ်ပါနော်အမေရိကလည်းလှုပ်ရှားစစ်တာကိုလှုပ်ပါနော်အာရှလည်းလှုပ်ရှားစစ်တာလှုပ်ပါဒါမလှုပ်ဘဲနဲ့လဲပိုက်ချင်းနေရင်ဒါကတော့ဖြစ်လာနေပြီဆိုတာကိုကျွန်တော်တို့ကအချက်ပြနေတာတော့ကြာလှပါပြီဒါလည်းဆက်လက်လည်းပြောနေမှာပါပဲနော်ဆိုတော့ကျွန်တော်ဆိုပါဆိုလူ3တောင်4တောင်အထိတောင်မတည်ဘူးလို့ဘသူကပြောလို့ရမှာလဲဒီဖက်ကကျွန်တော်တို့ဒီစီအာနာစီတီမှာရှိတဲ့လက်နက်ကိုကြည့်ပါလားနော်သူတို့မှာနှစ်ပေါင်း60ကျော်လက်နက်ကိုစူးစောင်းထားတယ်လေသူတို့ကအာနာဆက်လက်ထိနိုင်ဖို့ရအတွက်ဒီလက်နက်ကိုစူးစောင်းထားတာဖြစ်ပါတယ်အဲ့ဒီလက်နက်အလုပ်ကိုမတုံးမအကုန်လုံးမတုံးမချင်းသူတို့ကရတာမဲ့ပုံမပေါ်ဘူးတစ်ဖက်ကပြောမယ်ဆိုရင်ဒါဆိုဒါအလုပ်လက်နက်ကိုသူတို့တုံးလာတဲ့အခါကျရင်လူပဲနှောက်တည်မလဲဆိုတာကိုတော့ဘသူမှတော့ဒါတော့နော်ခါမလို့တော့မှမရတော့တဲ့အတိုက်အတာပမာဏကိုရောက်သွားပါပြီဒါကြောင့်မလို့ကျွန်တို့ကဒီလိုအခြေအနေဆူဆူဝါးဝါလောကမဖြစ်ခင်မှာအဲ့ဒီချိန်ကြရတော့ဆရာရံကုလသမဂ္ဂကအာရထုပီလာပြောရည်လဲနော်သူတို့ကနော်ဒီမှာ peace keep force ကိုနော်ကုလသမဂ္ဂတားနေတတောင်းလာပို့ရည်လဲအတိတ်ပဲရှိမှလည်းမတင်တော့ပါအောင်နော်တသိလာပို့ရည်လဲသူတို့တသိတောင်မှသူတို့ပို့နိုင်မဲ့နိုင်ငံတကာကပို့မယ်လို့လည်းမထင်ပါဘူးပို့ဖို့လဲသူတို့မှအဲ့လောက်အထိမရှိပါဘူးဒါပေမဲ့လည်းပြောချင်တာကတော့အဲ့လိုချိန်နေမြင်မှာနောက်ဆုံးကြတော့တရုတ်နဲ့အမေရိကပဲတိုက်ပွဲမှာနော်ကျွန်တော်တို့ South China Sea မှာဒီကိစ္စကလို့ဖြစ်လာပြီးတော့နောက်ကျရတော့ကျွန်တော်တို့ရဲ့နိုင်ငံပြဿနာကအပီပီဆာပြဿနာဖြစ်လာပြီးတော့မထိနိုင်မသိနိုင်ဖြစ်လာရတော့နောက်ဆုံးကျရတော့တဖက်ကဆိုတော့တရုတ်နဲ့ရုရှားတဖက်ကဆိုအမေရိကဆိုပြီးတော့ကျွန်တော်ကအကြမ်းညှက်သွားပြီးတော့အဲ့လိုအခြေအနေထိကိုလည်းကျွန်တော်ရောက်နေတဲ့အနေထားရှိတဲ့အတွက်ကြောင့်ကျွန်တော်ကအခုမှဒီလိုမဖြစ်ရလေအောင်ဆိုပြီးတော့နော်တဖက်ကဆိုတော့လုံနိုင်တဲ့ဖက်ကနေမလို့ကျွန်တော်လုံနေတာဖြစ်ပါတာဟုတ်ကဲ့ဆရာအပူဆောင်မေကွန်လေးနေနဲ့ဂူလာသမဂ္ဂဆရာတို့နဲ့ထိတွေ့ဆက်ဆံပြီးတဲ့ကာလမတိုင်ခင်ဒီအာနာသိမ့်လိုက်တဲ့အချိန်ကနေပြီးအခုဆရာကိုကျွန်တော်အင်တာဗျူးတဲ့အထိဂူလာသမဂ္ဂလုံခြုံရေးကောင်စီကထုတ်ပြန်ကြေညာချက်၄ဆောင်ထွက်တယ်ဆရာဒီ၄ဆောင်လုံးကိုကျွန်တော်တို့လေ့လာလိုက်တဲ့အချိန်မှာတော့ရခင်အတိုင်းပဲဝန်းနေခြင်းစိတ်မကောင်းခြင်းပူဆွေးခြင်းတောကရောက်ခြင်းစိုးရိမ်ကြောင်းကြရပါခြင်းတွေထပ်နေတယ်လို့ညီနိုင်ဆွေးနွေးမဲ့လမ်းကြောင်းကိုပဲကုလသမဂ္ဂလုံခြုံရေးကောင်စီနဲ့ဒီမှာတွန်းပို့နေတဲ့ statement တွေထွက်နေတာကိုတွေ့ရတဲ့အတွက်အထက်ထဲမှာအားမလို့အားမရဖြစ်နေတဲ့ပြည်သူတွေအတွက်ဆရာဘာပြောချင်လဲဆရာဒါကတော့ကျွန်တော်တို့အစီအစဉ်လေးဆုံးကတော့ကုလသမဂ္ဂလုံခြုံရေးကောင်စီလာကြောင်းတစ်ခုကိုပဲကျွန်တို့မှရှိတာမဟုတ်ပါဘူးအခုကကျွန်တော်တို့ကကုလသမဂ္ဂနဲ့ပြောတဲ့အခြေဆိုင်ရင်အာရှအစည်းအဝေးကိုဆောင်ရွက်ရအောင်ဆိုတဲ့အနေထားရှိတယ်သူတို့ပါထွက်လာမလဲဆိုတာပေါ့
ကျွန်တော်အဲဒီဩစတြေးလျနဲ့ဗြိတိသျှနဲ့ဥမာပေါ့ယူရိုပီယူနီယံနဲ့ဒီနိုင်ငံတကာဂျပန်တော်လကောက်တရုတ်တော်လကောက်အိန္ဒိယတော်လကောက်နိုင်ငံတော်တော်များများအားလုံးလည်းပြောရည်လဲဒီအာဆီယံအစည်းအဝေးကိုပဲဆောက်ရအောင်မယ်ဆိုတဲ့အနေထားမှာရှိပါတယ်ဆရာ။ဒါတော့စစ်စစ်ပြောလိုက်ရတော့အဲ့လိုပေါ့နော်ပြည်သူလူထုလက်တာကိုအဲ့လိုနားလည်ပေးစီခြင်းနဲ့ဆိုတော့ကျွန်တော်ကအနေနဲ့ကတော့အာဆီယံအစည်းအဝေးမှာတခုခုအဲ့လောက်ထိမြန်မာနိုင်ငံပြဿနာကိုအခုနဆရာပြောသလိုနှစ်ပေါင်း50နှစ်လွယ်ခဲ့တဲ့တော်တွေးမှာအာဆီယံကနေပြီးတော့ဒီလိုပြဿနာကိုဖြေရှင်းပေးခဲ့တယ်ဆိုတဲ့တမိုင်းမရှိတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒါကိုတော့အဲ့လောက်ထိအမျိုးလေးချင်းကြီးကြီးမားမားတော့မထားပါဘူးဒါပေမဲ့လည်းမဖြစ်နိုင်ဘူးဆိုတာလည်းတော့မဟုတ်ပါဘူးဒါပေမဲ့မျော်လင့်ချက်နဲ့ပတ်သက်လာရတော့ကျွန်တော်အဲ့လောက်ထိမျော်လင့်ချက်မရှိပါဘူးစစ်စစ်ပြောရရင်လည်းနော်ဒါကြောင့်မလို့ကျွန်တော်ကအခုဆိုတော့အာရှအစည်းအဝေးပြီးသွားရင်ကျွန်တော်တို့ဗီစီဌာနကတော့ဘလို့ပဲဖြစ်ဖြစ် like minded country နဲ့တွားမယ်ဒါပါပဲ like minded လို့ပြောတဲ့အခါမှာကျွန်တော်တို့နဲ့မဟာမိတ်ဖြစ်နိုင်တဲ့နိုင်ငံကိုရွေးမှာဖြစ်ပါတယ်အဲ့နိုင်ငံတွေနဲ့ကိုပဲကျွန်တော်လည်းအခြေတိုးတော့မှာဖြစ်ပါတယ်ကျွန်တော်ပြောနေပြီးမှဘာမှကျွန်တော်ကိုခရုမဆိုင်တဲ့နိုင်ငံတွေနဲ့တော့ပြောနေလဲကျွန်တော်အခြေပဲကုန်တယ်ဘာအကျိုးမှမရှိပါဘူးဒါကြောင့်မလို့ကျွန်တော်တို့ကရေပောင်းတရားစီမကေရေပောင်းတရားမှာကျွန်တော်ပါလို့မလဲเนาะဒီရေပောင်း30မှာပါလို့မလဲရေပောင်း60မှာပါလို့မလဲဆိုတာအကိုလို့ကျွန်တော်ဒါတို့ PC နေတဲ့အပိုင်းတွေအများကြီးရှိပါတယ်ပြောချင်တာကတော့အဲ့ဒီရေပောင်း30ရေပောင်း60ရေပောင်းတရားအတွေ့ပေါ့เนาะဒါအခြေကိုတွက်နဲ့တွားပြီးတော့ရပ်ပေါ့တိုးဆွေတွေ့မှာကျွန်တော်ဘာလုပ်နိုင်မလဲ။နော်ဘာကိုကျွန်တော် result ကို deliver လုပ်နိုင်မလဲ။ဒါကိုကျွန်တော်တို့ကြည့်တဲ့အခါမှာဆိုတော့ကျွန်တော်စစ်စစ်လေးဖြစ်လာတာကတော့ဘလို့ပဲဖြစ်ဖြစ် like minded continent တွားတော့မယ်။ကျွန်တော်မဟာမိတ်ကိုဖွဲ့မယ်။မြန်မာနိုင်ငံဒီမိုကရေစီရတဲ့နေကြရည်လဲသူတို့စီကလက်နဲ့ပြဲဝဲတော့မယ်။တခြားနိုင်ငံကလက်နဲ့မဝဲတော့ဘူးဆိုတဲ့အဖြစ်ပေါ့။ပြောချင်တာကတော့အဲ့လောက်အထိကိုကျွန်တော်တွားမှာဖြစ်ပါတယ်။တစ်ဖက်ကပြောမယ်ဆိုရင်ဒီmilitary institution ဒီတမတော်ဆိုတဲ့ institution တစ်ခုလုံးကိုကျွန်တော်က reform မလုပ်ရည်လဲမြန်မာနိုင်ငံအနာဂတ်မရှိပါဘူးဘာလို့ဆိုတော့ဒီတမတော် institution လို့ခေါ်တဲ့ဥစ္စာကသူတို့ကတစ်ဖက်ကဆို CA ကိုယူလှုပ်ထားတယ်လို့တစ်ဖက်ကနိုင်ငံရေးလည်းလှုပ်ထားတယ်တစ်ဖက်ကလည်းစီးပွားရေးလှုပ်ထားတယ်ဆိုတော့သူတို့လှုပ်ထားတဲ့စီးပွားရေးတော်လကောင်းနိုင်ငံရေးတော်လကောင်းနော်သူတို့မှာရှိတဲ့ CA တော်လကောင်းဒါလက်တဆိုးစာစီးပူချုပ်တဲ့အတွဲပဲဖြစ်နေတယ်ဆိုတော့သူတို့ကဒီမေတ္တာမတော်လို့ပြောတဲ့အခါမှာ institution အားလုံးကိုသူတို့ကလက်တဆုပ်စာပူချုပ်တွေကပဲသူတို့ရဲ့အတွက်ကိုပြပေးဆွဲထားတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီတတ်မတော် institution ကိုလည်း once for all reform replace လုပ်ရမှာဖြစ်ပါတယ်ဒါကတော့ federal army ပေါ့ဆိုတော့ federal army ဟာလည်း federal နိုင်ငံဖြစ်လာရတော့လိုအပ်တဲ့အတွက်ကြောင့်ဒါကိုလည်းကျွန်တော်နိုင်ငံတကာနဲ့ဆွေးနွေးတဲ့အခါမှာလည်းကျွန်တော်အမြဲဆွေးနွေးပါတယ်ဆိုတော့ Federal Army အနေနဲ့အနာဂတ်မှာဆိုရင် Bay Army နဲ့အတူတကွာနိုင်ငံတကာမှာပူးပေါင်းမလဲဒါလည်းကျွန်တော်ကအမြဲစားနေပါတယ်ပြောချင်တာကတော့ Federal နိုင်ငံကိုတည်ထောင်မယ်ဆိုရင်ဆရာရယ် Federal Army မရှိဘဲနဲ့မဖြစ်နိုင်ပါဘူးဥပမာပေါ့ကွာပုံစံအဖြစ်ကျွန်တော်တို့ကမူအဖြစ်ပြောမယ်ဆိုရင်တော့ရခိုင်မှာဆိုရင်လည်းAA က Federal Army ဖြစ်လို့ရပါတယ်လေဒါကိစ္စမရှိဘူးလေမဟုတ်တစ်ဖက်ကပြောမယ်ဆိုရင်ချီပင်နယ်မှာဆိုတော့ချီက Federal Army လို့လိုက်ပေါ့နောက်ချီပင်နယ်မှာရှိတဲ့ Federal Structure ကိုကောက်ွယ်လိုက်ပေါ့ထိုနည်းတူပဲ KNU မှာ KGJ မှာဆိုရင် KNU စပိတာပဲလေဆိုတော့ထိုနည်းတူပဲအဲ့လိုနဲ့တောက်ဆော့သွားရင်လည်းဘာမှအလောက်ခက်တဲ့ဥစ္စာမဟုတ်ပါဘူးတစ်ဖက်ကပြောမယ်ဆိုတော့ဥမာပေါ့ကွာ America ကနေပြီးတော့ကျွန်တို့ကဒီလိုမျိုးမှာပါဝင်လာနိုင်တဲ့အနေထားရှိခဲ့ရင်ကျိုးရတခါထဲနဲ့အောင်မြင်လို့ရတဲ့အနေထားတွေရှိပါတယ်။ဟုတ်ကဲ့ဆရာ။ဒါပြည်တွင်းထဲကမျှော်လင့်ချက်တွေကျွန်တော်တို့မေးမြန်းခဲ့တာပါ။ဆရာတို့အခုထူထောင်ထားတဲ့ဒီအစိုးရကျွန်တော်တချို့ဆိုရင်ကျွန်တော်တို့ကိုအားကိုးတကြီးနဲ့မေးနေတယ်မျှော်လင့်ချက်အကြီးတွေနဲ့မေးနေကြတဲ့ပြည်သူတွေအားလုံးကိုဆရာအနေနဲ့နောက်ဆုံးဆရာရဲ့ဤကုန်းချုပ်လေးသူတို့ကိုဗာများပြောချင်လဲဆရာ။ပြည်သူလူထုကမျိုးလေးတောက်တာနေတဲ့ Federal Democracy စနစ်ကအပိလတ်စေချောင်းရမှာစားတည်လိုက်ပြီဖြစ်ပါတယ်။ဒါကမြန်မာတမိုင်းမှာပထမဦးဆုံးဒီလို Federal စကလုံးနဲ့ပြည်ထောင်စုကိုစားတည်ပြီးတော့ဖွဲ့စည်းလိုက်တဲ့နေ့ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့အားလုံးတည်ထားတဲ့
ဥစ္စာဖြစ်တယ်လို့မြန်မာနိုင်ငံရင်းပြဿနာဒီဖင်ဒရယ်စနစ်နဲ့စီအာနာစီစနစ်အကြပြဿနာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဖင်ဒရယ်ဒီမိုကရေစီစနစ်ကိုတိုင်းတားတဲ့အားလုံးဟာလဲလိုလောက်တောက်တာပြီးတော့တည်ထောင်ကြတဲ့ချစ်ကြပါတယ်ဒါပေမဲ့လဲဂလူးဥစောနဲ့သူ့အပေါပါက1949မှာတကြိမ်ဖင်ဒရယ်ကိုလက်နဲ့နဲ့သူတို့ကနော်ခိုးယူခဲ့ပါတယ်နော်1960နှစ်မှာဒီဖင်ဒရယ်ဒီမိုကရေစီစနစ်ကိုမမွေးခိကရဲကနေပြီးတော့နော်အတခါခဲ့တဲ့စနစ်ပါထုံနေတူပဲနောက်ထပ်တစ်ခါ1960နှစ်မှာလဲဖင်ဒရယ်ဒီမိုကရေစီစနစ်ကလက်နဲ့နဲ့အတခါခဲ့ရတယ်ထုံနေတူပါပဲ1989နှစ်မှာဖင်ဒရယ်ဒီမိုကရေစီစနစ်ကိုနော်ဒီစစ်ဘုချုပ်ဒီတစ်ဖက်ကပဲနော်အခိုးယူပြီးတော့အတခါခဲ့ပါတယ်ထုံနေတူပဲအခုကြရလဲမိအောင်နိုင်တဲ့ဒီအကြဖက်သမားတစ်ဖွဲ့ကသူတို့ကဒီဖင်ဒရယ်ဒီမိုကရေစီစနစ်ကိုသူတို့ကလက်နဲ့နဲ့ခုတ်ယူပြီးတော့เนาะလူကိုတတ်ခတ်ပါတယ်ဆိုတော့1960 1949ပဲဖြစ်ဖြစ1960 1988 1920ဒီအခြေခြေအခါခါလက်နဲ့နဲ့ကိုကျွန်တော်ဒီမိုကရေစီစနစ်ကိုတတ်ဖြတ်ခဲ့တယ်နော်ပြည်သူလူထုကအသေးတွေလည်းတော်တော်များများပေးခဲ့ပြီးသားဖြစ်ပါတယ်။နော်ထောက်ကွဆစ်ဆစ်စီမှာလည်းအများကြီးအသေးတွေပေးချခဲ့ပြီးသားဖြစ်ပါတယ်။နော်2009မှာဆိုရင်လည်းအသေးတွေပေးခဲ့တာဖြစ်ပါတယ်။အခု2023ဆိုရင်လည်းလူ900နဲ့32ယောက်ကနော်ဒီနိုင်ငံတော်အတွက်နိုင်ငံအာဏာနိုင်ငံရဲ့နိုင်ငံရဲ့သူရဲ့ကောက်အဖြစ်နဲ့သူတို့အသက်ကို Federal Democracy မြန်မာနိုင်ငံအတွက်ပေးခဲ့ပြီးသားဖြစ်ပါတယ်။ထိုနေ့တူပဲကျွန်တော်ရခိုင်နေဆိုရင်လည်းဖက်ဒရယ်ဒီမိုကရေစီအတွက်အသေးတွေတော်တော်များများပေးခဲ့ပြီးသားဖြစ်ပါတယ်သူတို့ကသူရဲ့ကောင်းနေပါကျွန်တော်ချင်းတွေဟာလည်းဒီဖက်ဒရယ်ဒီမိုကရေစီစနစ်အတွက်ကိုအသေးတွေတော်တော်ပေးခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်ကချင်နဲ့ကယီနဲ့ရှားနဲ့မွန်နဲ့ကယားဆိုရင်လည်းတိုင်းဒါအားလုံးမှာဒီဖက်ဒရယ်ဒီမိုကရေစီစနစ်ရရှိဖို့ရအတွက်အသေးကိုပေးခဲ့ကြပြီဖြစ်ပါတယ်နော်92နှစ်တိုင်တိုင်ကျွန်တော်တိုင်းရင်းသားတွေဆိုတော့ Federal Democracy စနစ်အတွက်တိုင်းပွဲဝင်ခဲ့ပါတယ်ဆိုတော့ဒီအချိန်ဒီဒီတိုင်းပွဲအားလို့ရဲ့နောက်ဆုံးတိုင်းပွဲပဲဖြစ်ပါတယ်ဆိုတာကိုပြည်သူလူထုကိုကျွန်တော်ပြောလို့ပါတယ်ဒီနောက်ဆုံးတိုင်းပွဲဒီမအောင်မီလို့မဖြစ်ဘူးဆိုတာကိုတော့ပြည်သူလူထုအားလို့ရဲ့စိတ်ထဲမှာထားစီစီပါတယ်ဒီတစ်ခါမအောင်မီတော့နောက်ထပ်နှစ်ပေါင်း80ကျော်ဘယ်သူမှမဆောက်နိုင်တော့ပါဘူးဒီတစ်ခါမအောင်မီတော့ကျွန်တော်ကလေးဒီခေတ်မှာအောင်မီရလိမ့်မယ်လို့မျိုးလေးချင်းမျိုးလည်းမရှိတော့တင်ပါဘူးဒီတစ်ခါမအောင်မီတော့ကျွန်တော်မိဒီနောက်ခေတ်လာမဲ့တွေပဲအောင်မီပစိဆိုတာမရှိတော့ပါဘူးအခုကတမိုင်းကပေးတဲ့တာဝန်ကိုကျွန်တော်ကထားဆိုအောင်မှာဖြစ်ပါတယ်တမိုင်းကကျွန်တော်ကိုပေးတဲ့တာဝန်ကတော့ဒီတစ်ခါဒီဒေါ်လာရေးဒီအောင်မီရမီဒါပါပဲအရေးတော်ပုံအောင်ရမီဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုလိုစိတ်ရှိရှိနဲ့မအားလက်တဲ့ကြားအလုပ်တွေပြိနေတဲ့ကြားတွေကနေဆရာကိုမျှော်လင့်နေတဲ့နိုင်ငံသူနိုင်ငံသားတွေပြည်သူပြည်သားတွေကိုဆရာအခုအရေးတော်ပုံအောင်ရမယ်ဆရာတို့ကြိုးပမ်းဖြတ်သန်းနေတဲ့ကာလတစ်ချက်မှာစီလုံးညီရွတ်စွာပူးပေါင်းကြဖို့မြန်မြန်ပူးပေါင်းရင်မြန်မြန်အောင်မြင်မယ်ဆိုတဲ့ဆရာရဲ့ဇကလုံးတွေကိုကျွန်တော်ထပ်ဆင့်ပြည်သူလူထုထံကိုထပ်မံပြောပြရင်းနဲ့ပဲခဏကျွန်တော်တို့ဆရာရဲ့ဖြေကြားမှုကျွန်တော်တို့မေးမြန်းတင်ဆက်ခွင့်ဆရာပြုတ်ခဲ့တဲ့အတွက်ကျေးဇူးအထူးတင်ပါကြောင်းကျွန်တော်ကိုရှယ်လေးနဲ့လွတ်လပ်တဲ့အာရခမီဒီယာ AKTV အစီအစဉ်ကနေဆရာကိုအထူးကျေးဇူးတင်ပါကြောင်းပြောဆိုပြရစီဆရာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးပါ